Welcome to the Voice of America in Burmese. မင်္ဂလာနှစ်သစ်ပါတော်ရရှင်များရှင်မင်္ဂလာညချမ်းပါ VOA American တန်ခါနေ2022ခုနှစ် January 3ရက်တနင်္လာနေ့ညပိုင်း VOA မြန်မာပိုင်းစီစဉ်နေကို American ပြည်ထောင်စု Washington DC မြို့တော်ကနေမြန်မာစံတော်ချိန်ည9နာရီကနေ10နာရီထိစတင်ထုတ်လွှင့်ပေးနေပါပြီ။ Line to meter 1925 32တို့ကနေဓာတ်ရိုက်နားဆင်နိုင်ပါပြီရှင်။ဒီကနေ့ညအတွက်အစီအစဉ်တွေကိုအစီအစဉ်မှုဖြစ်ကျမစုမွန်ကတာဝန်ယူတင်ဆက်ပေးမှာပါရှင်။မင်္ဂလာညချမ်းပါခင်ဗျာကျွန်တော်ကတော့ဇွန်ဝင်လိုက်ပါဒီညမှာထူးခြားတဲ့သတင်းတွေကတော့ဒေါက်ဆန်းစုကြည်ပေါ်ဆွဲဆိုထားတဲ့သဘာဝဘေးရန်နဲ့ဆိုင်ရာအမှုကိုအခုလ10ရက်နေ့မှာအမိန့်ချမယ်လို့နေပြည်တော်အထူးတရားရုံးကသတ်မှတ်လိုက်ပါတယ်။မြန်မာနိုင်ငံလွတ်လပ်ရေးနေ့အတွက်အမေရိကန်နိုင်ငံသားရေးဝန်ကြီးကတဝန်လာပေးပို့ပါတယ်။တယ်လီနော့ကုမ္ပဏီကပိုင်တဲ့ Wave Money အစုရှယ်ယာတွေကိုရောင်းချဖို့ပြင်ဆင်နေပါပြီ။ဒီလိုသတင်းတွေအပါအဝင်တခြားထိပ်တန်းရောက်သတင်းတွေကိုတော့ဥတ္တမောင်တန်းနဲ့အတူတင်ပြပေးသွားမှာပါခင်ဗျာ။ဟုတ်ကဲ့ပါရှင်ဒီလိုမျိုးထိတ်တန့်ရောက်တဲ့နေနဲ့အတူအင်းစိန်ထောင်တွင်းကညှင်းမှန်းရိုက်နှက်နှိပ်စက်မှုတွေကိုအထူးတရားရုံးနေစီကိုရှေ့နေတွေကတင်ပြပါတယ်ဘလို့များတင်ပြပါသလဲအထူးတရားရုံးနေကိုလာတဲ့အခါဒါဒါဒီနေပြီးပါလာခဲ့တာကျွန်တော်တွေ့ခဲ့ရဒီနှိပ်စက်ညှင်းမှန်းမှုကလေတော်တော်ပြင်းပြင်းထန်ထန်လောက်တာဖြစ်တဲ့အတွက်ဖောက်ကြီးချင်းချင်းစားသူတွေရဲ့ရှေ့နေတွေကလည်းသူစစ်ကြောသူကြီးကိုကျွန်တော်တရားရီပြတယ်အမှတ်တမ်းတွေတင်ဆိုင်ပါတယ်တရားဝင်ကျွန်တော်တို့မှတ်တမ်းတင်ထားတာရှိပါအထူးတရားရုံးရဲ့ရှင်းနေတူပြောပြပေးခဲ့တာပါရှင်ဒီသတင်းနောက်ပိုင်းမှာအပြည့်စုံနားဆင်ရပါမယ်ချင်းပြည်နယ်မတူဘီမြို့နယ်တွေမှာတော့တိုက်ပွဲတွေဖြစ်နေပါတယ်စကိုင်းတိုင်းဒေသကြီးရွှေဘိုခရိုင်ဝက်လက်မြို့ရဲ့အရှိကျမ်းမှာတော့စစ်ကောင်စီကနေမြေရှင်းလင်းပြီးလိုက်ပြီးပစ်နေပါတယ်ကြားပြည်နယ်ဒီမော်ဆိုဘက်မှာလည်းရက်စက်တိုက်ပွဲဖြစ်နေပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမုံကိုနဲ့ဖောင်းဆိုင်ဘက်မှာလည်းတိုက်ပွဲတွေပြင်းထန်နေပါတယ်ဒီလိုနိုင်ငံတဝန်းကအဖြစ်ပြက်နောက်ဆုံးရသတင်းပေးပို့ချက်တွေနဲ့အတူအပတ်စဉ်ခန္ဓာတွေကိုနားဆင်ရဖို့ရှိပါတယ်အခုရင်ဆုံးကတော့ထိတ်တန့်ရောက်နေတဲ့သတင်းတွေကိုကိုစောဝင်းလိုက်နဲ့ဥတ္တမောင်တန်းတို့ပြောပြပေးကြပါလိမ့်မယ်ရှင်။နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ပေါ်အရသာတူးကဆွဲဆိုထားတဲ့သဘာဝအန္တရာယ်ဆိုင်ရာဥပဒေချိုးဖောက်တယ်ဆိုတဲ့အမှုအတွက်အပြစ်သက်အမိန့်ကိုဇန်နဝါရီလ10ရက်နေ့မှာချမှတ်မယ်လို့နေပြည်တော်အထူးတရားရုံးကတတ်မှတ်လိုက်ပါတယ်။အဲ့ဒီအမှုအတွက်ဒီကနေ့ဇန်နဝါရီလ3ရက်နေ့နေပြည်တော်အထူးတရားရုံးမှာတော်ဆန်းစုကြည်ရဲ့ရှင်းနေတဲ့ဘက်ကသူ့မှာအပြစ်မရှိကြောင်းအပြစ်သားလျှောက်လွှဲချက်ကိုစာနဲ့တင်ပြခဲ့တယ်လို့စုံစမ်းသိရပါတယ်။2020ရွေးကောက်ပွဲကာလတုန်းကနေပြည်တော်ရွှေကြပင်ရပ်ကွက်အတွင်းဒေါက်ဆန်းစုကြည်သွားလာခဲ့မှုဟာကိုဗစ်စီးကံကိုချိုးဖောက်တယ်လို့ဆိုပြီးလေဝင်းမြို့နယ်ကအရသာတအုပ်ဖြစ်တဲ့ဥညင်ညီခေါ်ဥထုမြင့်အောင်ကတရားလိုအဖြစ်နဲ့ဒေါက်ဆန်းစုကြည်ပေါ်တရားစွဲဆိုထားတဲ့အမှုဖြစ်ပါတယ်။တဘာဝပေးရန်ရဲ့ဆန်ရပုံမှန်နဲ့ဒေါက်ဆန်းစုကြည်ပေါ်အမှုနှစ်ခုဆွဲဆိုထားတာဖြစ်ပြီးတမှုအတွက်ကတော့2021ခုနှစ်ဒီဇင်ဘာလမှာထောင်ဒဏ်2နှစ်ချမှတ်ခဲ့ပါတယ်။တော်ဆန်းစုကြည်ပေါ်ဆွဲဆိုထားတဲ့အမှုတွေကပုတ်ကုံသွင်းကုံဥပဒေပုံမှန်နဲ့ဆက်သွယ်ရေးဥပဒေပုံမှန်နှစ်ခုအတွက်ဇန်နဝါရီလ10ရက်နေ့မှာအပြစ်သက်အမိန့်ချမယ်လို့တရားသူကြီးကချမှတ်ခဲ့တဲ့အတွက်ဒီနေ့မှာစုစုပေါင်း၃မှုအတွက်အမိန့်ချဖို့ရှိပါတယ်။အမှုစုစုပေါင်း12ခုထက်မနည်းတဲ့နဲ့တရားဆွဲဆိုခံထားရတဲ့တော်ဆန်းစုကြည်ဟာအများပြည်သူတည်ငြိမ်အေးချမှုပြက်ပြားအောင်လှုပ်ဆောင်နေဆိုတဲ့အမှုအတွက်ထောင်ဒဏ်2နှစ်တဘာဝပြည်နယ်ဆိုင်ရာဥပဒေချိုးဖောက်မှုအတွက်ထောင်ဒဏ်2နှစ်စုစုပေါင်း၄နှစ်ချခံခဲ့ရပြီးမှစစ်ကောင်စီအကြီးအကဲက2နှစ်လွန်ငင်းချမ်းသာခွင့်ပေးခဲ့ပါတယ်။ဒီနေ့ရုံးချိန်မှာလည်းတော်ဆန်းစုကြည်ကိုထောင်ဝတ်ဆောင်နဲ့ရုံးထုတ်တယ်လို့သိရပါတယ်ခင်ဗျာ။ဖုန်းကနေငွေလဲလို့ရတဲ့ Wave Money ရဲ့အများစု Share 51ရာခိုင်နှုန်းကိုတယ်လီနော့ကုမ္ပဏီကဒေါ်လာ53တန်းနဲ့ရုံးမအုပ်စုကိုရောင်းချဖို့စီစဉ်နေတယ်လို့နီကီအေရှားသတင်းကပြောပါတယ်။နောက်ရက်အနေနဲ့အတွင်းမှာအယောင်းဝယ်ပြီးသွားဖို့မျှော်လင့်ထားကြပါတယ်။ရောင်းပြီးသွားရင်ရုံးမအုပ်စုရဲ့ဥက္ကဋ္ဌမစ္စတာဆာ့ချ်ပန်ဟာ185ရာခိုင်နှုန်းရရှိသွားမှာဖြစ်တယ်လို့နီကီသတင်းဌာနကဆိုပါတယ်။2020ဇွန်လတုန်းကလည်းတယ်လီနော့ကသူ့ရှယ်ယာတွေကိုရုံးမ Strategic Holdings ကိုရောင်းချဖို့စူးစမ်းခဲ့ပေမဲ့အယောင်းဝယ်မဖြစ်ခဲ့ပါဘူး။မြန်မာနိုင်ငံမှာအာဏာသိမ်းပြီးနိုင်ငံရေးမတည်မငြိမ်ဖြစ်ခဲ့ပြီးတဲ့နောက်2021ခုနှစ်မေလကစပြီးနော်ဝေးနိုင်ငံအခြေစိုက်တယ်လီနော့ဟာသူ့ရဲ့စီးပွားရေးလုပ်ငန်းတွေကိုမြန်မာနိုင်ငံကပြန်လည်ရုပ်သိမ်းဖို့ကြိုးစားခဲ့တာဖြစ်ပါတယ်။ First မြန်မာ Investment နဲ့ Yuma Group တို့က Wave Money လုပ်ငန်းကို2016ခုနှစ်မှာစတင်ခဲ့တာပါ။မြန်မာနိုင်ငံအတွင်းဒီမိုကရေစီငြိမ်းချမ်းရေးနဲ့တရားဥပဒေစိုးမိုးမှုတွေပြန်လည်ရရှိစေဖို့ကြိုးပမ်းအားထုတ်နေကြသူမြန်မာနိုင်ငံသားတွေကိုအမေရိကန်ပြည်ထောင်စုအနေနဲ့ဂုဏ်ပြုတယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်ကဇန်နဝါရီလ4ရက်နေ့ကြားရောက်မှမြန်မာလွတ်လပ်ရေးနေ့အတွက်တဝန်လွှာထဲမှာဖော်ပြထားပါတယ်။မြန်မာနိုင်ငံအတွင်းမြန်မာစစ်တပ်အနေနဲ့
အကြမ်းဖက်မှုတွေကိုချက်ချင်းရတံဖို့မတရားဖန်ဆီးထားသူတွေကိုပြန်လွတ်ဖို့နဲ့မြန်မာနိုင်ငံကိုစစ်မှန်ပြီးအားလုံးပါဝင်တဲ့ဒီမိုကရေစီလမ်းကြောင်းပြန်သွားဖို့ကိုလည်းတိုက်တွန်းတောင်းဆိုထားပါတယ်မြန်မာနိုင်ငံမှာပြီးခဲ့တဲ့ဖေဖော်ဝါရီလကစစ်တပ်ကအာဏာသိမ်းတဲ့အပေါ်အမေရိကန်ပြည်ထောင်စုအနေနဲ့ပြင်းထန်စွာရှုံချထားပြီးလက်ရှိကြုံနေရတဲ့အကြမ်းတဲတွေကိုဖြေရှင်းရတဲ့မြန်မာအရေးအာဆီယံဘုံသဘောတူညီချက်ကိုလည်းထောက်ခံအားပေးထားပါတယ်ပြီးခဲ့တဲ့လအတွင်းကသမ္မတလက်မှတ်ထိုးအတည်ပြုခဲ့တဲ့NDAA အမေရိကန်ကာကွယ်ရေးဆိုင်ရာဥပဒေထဲမှာလည်းမြန်မာဒီမိုကရေစီကိုထောက်ခံအားပေးဖို့ဆိုတဲ့အပိုက်ကိုတီးခြားထည့်သွင်းထားပါတယ်။အဲ့ဒီထက်မှာတော့ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရ NUG ကိုထောက်ခံအတိအမှတ်ပြုရေးမြန်မာစစ်တပ်ကကျွလုံမှုတွေကိုအရေးယူအပြစ်ပေးအပါအဝင်မြန်မာနိုင်ငံဆိုင်ရာမဟာဗျူဟာတရက်ကိုအစိုးရအနေနဲ့လွတ်တော်ထံရက်60အတွင်းတင်သွင်းရမယ်ဆိုတဲ့အချက်ပါဝင်ပါတယ်။ဒါ့အပြင်မြန်မာနိုင်ငံဆိုင်ရာအဲ့ဥပဒေဘာမာအက်မူဂျန်တရက်ကိုလည်းလက်ရှိအမေရိကန်လွတ်တော်အတွင်းမှာဆွေးနွေးလျက်ရှိပါတယ်ခင်ဗျာ။သမရတ္တမကုတ်ဆုံးမိမှာမြောက်ကိုရီးယားနဲ့တန်တမာဆက်ဆံရေးအခက်အခဲကိုဖျက်ချော်နိုင်အောင်ကြိုးစားမယ်လို့တောင်ကိုရီးယားသမရမွန်ဂျေအင်ကတနင်္လာနေ့ကခရီးပြုလိုက်ပါတယ်ကိုရီးယားနှစ်နိုင်ငံကြားဆက်ဆံရေးပုံမှန်ဖြစ်အောင်ဆိုးရွားကဆောင်ရွက်မှာဖြစ်ပြီးငင်းချိုင်းလမ်းကြောင်းပေါ်နောက်ဆုံးရောက်သွားမယ်ပြန်ပြင်လို့မရတဲ့လမ်းကြောင်းကိုလိုက်မှာဖြစ်ပါတယ်လို့သူကပြောသွားတာပါမေလမှာသူသတ္တမကုတ်ဆုံးမိနောက်ဆုံးနှစ်တိကူမိန်ကွန်းမှာအခုလိုပြောခဲ့တာဖြစ်ပါတယ်နောက်ဆိုရနဲ့လည်းဆွေးနွေးပွဲဆက်သွားလိမ့်မယ်လို့သူကမျှော်လင့်ပါတယ်။မြောက်ကိုရီးယားခေါင်းဆောင်ကင်ဂျောင်အင်းကနှစ်တိကူမိန်ကွန်းပြောကြားရမှာတော့1953ကိုရီးယားစစ်ပွဲကိုတရားဝင်အဆုံးသတ်ကြောင်းကြေညာဖို့တောင်ကိုရီးယားသမ္မတမွန်ဂျေအင်းရဲ့ဖိတ်ခေါ်ချက်ကိုထည့်သွင်းပြောဆိုသွားတာမရှိခဲ့ပါဘူး။မွန်ဂျေအင်းဟာကင်ဂျောင်အားနဲ့ပြုံးရမှာဆွေးနွေးတာအပေါင်းဝင်ထိပ်သီးဆွေးနွေးပွဲတွေတော်တော်များများကို2018နဲ့2019မှာအတူထိုင်ခဲ့ကြပါတယ်။ယူကလီးယားလက်နက်စွန့်လွတ်ဖို့မြောက်ကိုရီးယားပေါ်နိုင်ငံတကာကတောင်းဆိုမှုပေါ်သဘောထားကွဲပြားကြပြီးဆွေးနွေးပွဲကဆက်ဆိုင်သွားခဲ့ရတာပါအမေရိကန်နေနဲ့ပိတ်ဆို့အရေးယူထားတာတွေကိုရပ်ပြီးရန်လိုတဲ့မူဝါဒတွေကိုစွန့်လွတ်ဖို့မြောက်ကိုရီးယားကတောင်းဆိုထားပါတယ်ခင်ဗျာဒီ UI American တဲ့ညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီထိလိုင်းဒိုမီတာ19 kHz 1953ညလိုက်တိုမီတာ25 kHz 1783ညလိုက်တိုမီတာ32 kHz 9335တို့ဖြင့်စနေတနင်္ဂနွေမှာလိုင်းလံမီတာ190 kHz 1505ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်ဒီအမေရိကန်တန်ကနေတနင်္လာနေ့ညပိုင်းသတင်းတွေကိုဆက်လက်ကြီးညာပေးနေတာပါခင်ဗျတောင်နဲ့မြောက်ကိုရီးယားနိုင်ငံအကြားအဆောင်အကျကာယံနေအပြစ်ချထားတဲ့နေရာကိုဖျက်ချော်ပြီးမြောက်ကိုရီးယားနိုင်ငံထဲကိုပြီးခဲ့တဲ့သတင်းပတ်တွင်ထွက်ပြေးဝင်ရောက်သွားသူအမျိုးသားဟာ2020ခုနှစ်ကဒီနေရာပတ်ဝန်းကျင်ကပဲတောင်ကိုရီးယားဘက်ကိုထွက်ပြေးသွားတဲ့မြောက်ကိုရီးယားနိုင်ငံသားဖြစ်တယ်လို့တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကဒီကနေ့ပြောပါတယ်။သူထွက်ပြေးသွားတဲ့စနေနေ့မှာမြောက်ကိုရီးယားနိုင်ငံကြားကစစ်မဲ့ဆုံးအရှိပိုင်းမှာသူ့ကိုရှာဖွေဖို့တပ်ဖွဲ့တွေဆစ်လွတ်ခဲ့တယ်လို့တောင်ကိုရီးယားပူးတွဲစစ်ဦးစီးရုံများရဲ့အကြီးအကဲကပြောပါတယ်အခုထွက်ပြေးသွားသူဟာမြောက်ကိုရီးယားဘက်ကထွက်ပြေးလာသူဟုတ်မဟုတ်ဆိုတာသိနိုင်ဖို့အာဏာပိုင်တွေကစုံစမ်းစစ်ဆေးမှုတွေပြုလုပ်နေကြောင်းတောင်ကိုရီးယားကာကွယ်ရေးဌာနကဒီကနေ့ထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်နောက်ပိုင်းမှာတော့အသက်30ဝန်းကျင်ရှိပြီလို့ခန့်မှန်းရတဲ့အဲ့ဒီလူဟာ2020ခုနှစ်ကတောင်ကိုရီးယားဘက်ကိုထွက်ပြေးဝင်ရောက်လာသူဖြစ်တယ်လို့တောင်ကိုရီးယားကာကွယ်ရေးဌာနကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်ခင်ဗျာအမေရိကန်နဲ့အီရန်ကြားနျူကလ িয়ার ဆွေးနွေးပွဲကိုဗီယက်နမ်မှာတနင်္လာနေ့ကပြန်လည်စတင်လိုက်ပါတယ်။ပိတ်ဆို့အရေးယူတာကိုလျှော့ချဖို့အီရန်ရဲ့နျူကလ িয়ার အစီအစဉ်ကိုကန့်တတ်ခဲ့တဲ့2015ခုနှစ်နိုင်ငံတကာသဘောတူညီချက်ကိုပြန်လည်အသက်သွင်းနိုင်ဖို့အတွက်အခုလိုစီဝေးလုပ်နေကြတာပါ။နေတိကူမှရနာထားခဲ့ပြီးမှအခုမှပြန်စတာဖြစ်ပါတယ်။ကိစ္စရတွေပေါ်မှာနည်းနည်းရှားရှားဆွေးနွေးတဲ့အဆင့်ကိုရောက်နေပါပြီလို့အီရန်နိုင်ငံရဲ့ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကပြောပါတယ်။နှစ်ဖက်လုံးကတော့တိုးတက်မှုရှိတယ်လို့ပြောကြပါတယ်။ဒါပေမဲ့အမေရိကန်ဘက်ကအမြင့်ဆုံးတောင်းဆိုမှုဆိုတာအပေါ်အီရန်ကအပြစ်တင်ပြောဆိုပြီးအီရန်ကပုံမှုအပြုသဘောချင်းကလာကြောင်းပြောဆိုဖို့စောသေးတယ်လို့အမေရိကန်ကပြောပါတယ်။နှစ်ဖက်လုံးကတော့သဘောတူညီချက်ပြန်လည်ရရှိဖို့လိုလိုလားလားရှိတာကိုပြသကြပါတယ်။ယခင်သဘောတူညီချက်မှာပါဝင်လက်မှတ်ရေးထိုးခဲ့ကြတဲ့တခြားနိုင်ငံတွေကအမေရိကန်နဲ့အီရန်ကြားမှာဂျာဝင်ဆေးဆက်တဲ့နီးလန်းနဲ့တွဲဝိုက်ဆွေးနွေးပွဲကိုကျင်းပနေတာဖြစ်ပါတယ်။ဆွေးနွေးပွဲကိုအီဘီလာကစတင်ခဲ့တာပါ။ကမ္ဘာတဝန်းOmicron မျိုးဗီဇကွဲ COVID-19 ကူးစက်မှုတွေကြေကြေပြန့်ပြန့်ဖြစ်ပေါ်နေတဲ့အချိန်မှာပဲအိန္ဒိယနိုင်ငံကလည်းအသက်15နှစ်ကနေ18နှစ်အကြားဆယ်ကျော်သက်လူငယ်တွေကိုကာကွယ်ဆေးထိုးပေးမယ့်အစီအစဉ်ဒီကနေ့တနင်္လာနေ့မှာစလိုက်ပါတယ်။ဒီချိန်ထဲမှာပဲလွန်ခဲ့တဲ့24နှစ်အတွင်းအိန္ဒိယမှာ COVID-19 ကူးစက်သူ
3,350 ဦးရှိခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနကဒီကနေ့ကြေညာပါတယ်။ပြင်သစ်နိုင်ငံမှာတော့ COVID-19 မှုအရှိန်မြင့်ဖြစ်ပေါ်နေတာကိုဟန်တားဖို့ကြိုးစားတဲ့အနေနဲ့ဒီကနေ့ကန့်သတ်ချက်အသစ်တွေထုတ်ပြန်ပါတယ်။အဲ့ဒီကန့်သတ်ချက်အသစ်တွေထဲအပြင်မှာလူ 9,000 နဲ့ပိုပြီးစုဝေးတာနဲ့အစအဦးအတွင်းလူ 2,000 နဲ့ပိုစုဝေးတာတွေမလုပ်ရတဲ့အချက်လဲပါဝင်ပါတယ်။တောင်ကိုရီးယားမှာတော့ကူးစက်မြန် COVID-19 မျိုးဗီဇာကွဲ Omicron ကြောင့်ပထမဆုံးသေဆုံးသူတွေရှိလာပြီဖြစ်ကြောင်းရုံးဟပ်သတင်းမှာဒီနေ့ဖော်ပြပါတယ်။အသက်60ဝန်းကျင်ရှိပြီဖြစ်တဲ့အခုသေဆုံးသူတွေဟာ Omicron ကြောင့်သေတာလားဒါမှမဟုတ်တခြားအကြောင်းတစ်ခုကြောင့်သေဆုံးတာလားဆိုတာကိုအတိအကျမသိရသေးဘူးလို့ရုံးဟပ်သတင်းမှာရေးသားထားပါတယ်ခင်ဗျာ။ကမ္ဘာအကြီးဆုံးကြောင်မီးသွေးတင်ပို့သူအင်ဒိုနီးရှားနိုင်ငံဟာဇန်နဝါရီလတင်ပို့မှုကိုပိတ်ပင်လိုက်ပါတယ်။ပြည်တွင်းတရစစ်ထုတ်လုပ်မှုလုံလောက်ရေးအတွက်ရည်ရွယ်ပြီးအခုလိုပိတ်လိုက်တာဖြစ်ပါတယ်။ကြောင်မီးသွေးကိုပြည်တွင်းတရစစ်ထုတ်လို့ရေးဘက်ကိုမပို့နိုင်ဘူးဆိုရင်တပြည်လုံးပေါင်မိုက်သွားမဲ့အာဏာကြုံတွေ့နေရနိုင်တယ်လို့စွန့်ရင်တဲ့ဓာတ်သတ္တုအရေးမြင့်ဝန်ကြီးဌာနရဲ့ကြေညာချက်မှာပြောထားပါတယ်။ကြောင်မီးသွေးထုတ်လို့သူတွေရတရစစ်ထုတ်လို့ရေးစက်ရုံတွေအတွက်ထုတ်လို့ရေးစီမံကိန်းရဲ့အနည်းဆုံး25ရာခိုင်နှုန်းကိုသတ်မှတ်စေမက်ထရစ်တန်ကို85ဒေါ်လာနဲ့ချန်ထားရမယ်လို့အစိုးရကသတ်မှတ်ထားပါတယ်။ဒီစင်းနှုန်းကကမ္ဘာပေါက်ဈေးရဲ့ထက်ဝက်ကိုညှော့နှဲနေတာပါ။အခုလိုကြောင်မီးသွေးတင်ပို့တာကိုပိတ်ပင်လိုက်တဲ့အတွက်တရစစ်ထုတ်လို့ရေးဆက်ယုံအ ਨੇ ဆုံးယုံ20လောက်ပေးရမယ့်အဖြစ်ကနေကောက်ဝယ်ပေးပါတယ်လို့စွန့်ရင်ဝန်ကြီးဌာနအကြီးတန်းအရာရှိ Ridwan Jamal Ludin ကပြောပါတယ်။ဇန်နဝါရီ5ရက်နောက်ပိုင်းမှာအစိုးရကဒီမူဝါဒကိုပြန်လည်သုံးသပ်ဖို့ရှိပါတယ်။ကြောင်မီးသွေးနဲ့လည်းဆက်ယုံအစ်စ်တွေကို2023ကစပြီးထပ်မတည်ဆောက်တော့ဘူးလို့အင်ဒိုနီးရှားနိုင်ငံကကတိကဝတ်ပြုထားပါတယ်။ဟောင်ကောင်ကျွန်းက Citizen News သတင်းဌာနကဝန်ထမ်းတွေကဒီလိုလွတ်လပ်ခွင့်ယော်နယ်လာနေတဲ့အခြေအနေကိုပြောကြားပြီးသူတို့သတင်းစာတိုက်ကိုဒီကနေ့ပြေးလိုက်ပြီးဖြစ်ပါတယ်။သူတို့ရဲ့ပြည်မဲ့သတင်းဌာနကသတင်းတော့တွေဖန်ဆီးခံရတာမြင်တွေ့ရတဲ့အတွက်သူတို့အနေနဲ့လည်းဘေးကင်းလုံခြုံမှုရှိတယ်လို့မခံစားကြရကြောင်းပြောပါတယ်။လူမှုကွန်ရက်ပေါ်မှာ follower 8,000 လောက်ရှိပြီးဟောင်ကောင်မှာနာမည်ကြီးလူကြိုက်များတဲ့သတင်းဌာနတွေတဲ့တစ်ခုအပါဝင်ဖြစ်တဲ့ Citizen News ဟာဒီအစိုးရကစန့်ကျင်သူတွေကိုဖိနှိပ်ချေမှုန်းမှုတွေအရှိန်မြှင့်လှုံ့ဆော်လာနေတာကြောင့်မကြသေးခင်ကာလတွေတွင်ပိတ်ပစ်လိုက်ရတဲ့သတင်းဌာနတွေတဲ့တတိယမြောက်သတင်းဌာနတစ်ခုလည်းဖြစ်ပါတယ်။အများပြည်သူရဲ့ကူညီပံ့ပိုးမှုနဲ့ဗဲမလိုက်တဲ့သတင်းဌာနအဖြစ်ဝိုင်းရင်သတင်းသမားတွေစုပြီး2019ခုနှစ်မှာစတင်တည်ထောင်ခဲ့တဲ့ဒီသတင်းဌာနကသူတို့ရဲ့သတင်းတင်ဆက်မှုတွေကိုအင်္ဂါနေ့ညတကောင်အချိန်ကစပြီးပြပြမဲ့အကြောင်းတင်းငွေတွေကရုတ်တရက်ကြီးညာလိုက်တာဖြစ်ပါတယ်။သူတို့အခုလိုဆုံးဖြတ်လိုက်ရတာဟာပြီးခဲ့တဲ့သတင်းပတ်အတွင်း Stand News သတင်းဌာနကိုလူမျိုးရေးတပ်ဖွဲ့တွေကဝန်ရောက်စီးနင်းခဲ့တဲ့အတွက်ဖြစ်တယ်လို့ဆိုပါတယ်။Stand News သတင်းဌာနကိုဟောင်ကောင်ရဲတပ်ဖွဲ့ကဝင်ရောက်စီးနင်းခဲ့တာကိုထောက်ခံကြောင်းတရုတ်အစိုးရရဲ့ထောက်ခံမှုနဲ့ရွေးကောက်တင်မြှောက်ခံထားကြရတဲ့ဟောင်ကောင်ဥပဒေပြုလွတ်တော်အမှတ်90ရှိတဲ့အထက်က89ယောက်ကကြိုဆိုကြောင်းပူးတွဲကြေညာချက်ထုတ်ပြန်ခဲ့ကြပါတယ်ခင်ဗျာ2022ခုနှစ်ဇန်နဝါရီလ3ရက်တနင်္လာနေ့ညရက်ထိတ်တဲရောက်သတင်းတွေကိုကိုယ်စုံဝင်လိုက်တဲ့ဥတမောင်တန်းတို့ပြောပြပေးခဲ့တာဖြစ်ပါတယ်ရှင်အခုဆက်ပြီးတော့နောက်ဆုံးရသတင်းတွေနဲ့သတင်းပေးပို့ချက်တွေကိုတင်ပြပေးကြပါမယ်အင်းစိန်ထောင်ထဲမှာမကြာခဏဆိုသလိုဖြစ်ပေါ်နေတဲ့အကျဉ်းသားတွေကိုရိုက်နှက်တဲ့ကိစ္စတွေဟာအကျဉ်းသားဥပဒေအတိုင်းထောင်အာဏာပိုင်တွေဘက်ကမဆောင်ရွက်တဲ့ကိစ္စတွေကိုရှေ့နေတချို့ကနေအချက်အလက်တွေစုဆောင်းပြီးတော့အထူးတရားရုံးတွေစီကိုဒီရက်ပိုင်းထဲမှာပေးပို့လိုက်ပါတယ်ဒါပေမဲ့တရားရုံးတွေဘက်ကတော့ဒီကိစ္စကိုတစုံတရာတုံ့ပြန်တာမရှိသေးပါဘူး။ရန်ကုန်ကပေးပို့လာတဲ့သတင်းဦးသိန်းထိုင်ဦးပြောပြပေးပါရှင်။အင်းစိန်ထောင်တွေကဆန္ဒပြလှုပ်ရှားမှုတွေမှာပူးပေါင်းပါဝင်တဲ့ကျင်းသားတွေကိုရိုင်းနှက်ပစ်ပေးတာ၊စေကူတာခွင့်မပေးတာ၊အထွေထွေရာဇဝတ်ကျင်းသားတွေနဲ့ရောနှောထားတာတွေဟာလက်ရှိဥပဒေနဲ့မညီညွတ်ဘူးလို့ရှင်းနေတဲ့ကြိုးကထောက်ပြပြီးတရားရုံးတွေကိုတင်ပြခဲ့ကြပါလေ။အင်းစိန်ထောင်တွေအထူးတရားရုံးတွေမှာစစ်ဆေးနေတဲ့အမှုတွေအတွက်လိုက်ပါဆောင်ရွက်နေတဲ့ရှင်းနေတစုကသက်ဆိုင်ရာတရားရုံးတွေလိုက်ချက်လက်တွေကိုပေးဖို့တိုင်တန်းလိုက်တာဖြစ်ပါတယ်။ရန်ကုန်တိုင်းတွေကစစ်ကုံရုံ6ရုံနဲ့ကုကုကျွန်းမြို့တွေကလွယ်ပြီးကျန်တဲ့ရပ်ဖက်အထူးတရားရုံ38ရုံကိုရှင်းနေတွေကချက်လက်တွေပေးဖို့တင်ပြခဲ့ကြတာပါ။အေးစိန်ထောင်တွေကဒီကိစ္စတွေက1894ခုနှစ်အချင်းထောင်အဲဥပဒေနဲ့မကိုက်ညီဘူးလို့အေးစိန်ထောင်အထူးတရားရုံးတွေမှာအမှုလိုက်နေတဲ့ရှင်းနေတူက VOE ကိုပြောပါတယ်။အကျဉ်းထောင်ဝန်ထမ်းတွေကဥပဒေကိုမသိလို့ဒါတွေကျူးလွန်နေတာမဟုတ်ပဲရွေချက်ရှိရှိလုပ်နေတာဖြစ်တယ်လို့သူကပြောပါတယ်။အဲ့လိုရန်နေစားတဲ့သူတွေကကျွန်တော်စစ်စည်းစေးအချုပ်အခြာတွေဖြစ်ပြတဲ့ဖူတရားရုံးတွေကိုလာတဲ့အားမှာဒါဒဏ္ဍာရီတွေပါလာခဲ့တာကျွန်တော်တွေ့ခဲ့ရတယ်။ဒီနေ့ဆက်မြန်မာမှုကလေတော်တော်ပြင်းပြင်းထန်ထန်လုပ်တာဖြစ်တဲ့အတွက်ဖောက်ကြီးထင်းထင်းရှားတဲ့သူတွေရှိနေတယ်ကနေစစ်တရားသူတွေကိုကျွန်တော်တရားရီပြတယ်အမှတ်တမ်းတွေတင်ဆိုင်ပါတယ်။တရားဝင်ကျွန်တော်တို့မှတ်တမ်းတင်ထားတာရှိပါတယ်။ဒီလိုကို
ဆောင်ရွက်ဖို့အတွက်ရည်ရွယ်ပြီးတော့သူ့ဖွဲ့ပြီးတော့ရည်ရွယ်ချက်ရှိရှိဆောင်ရွက်တဲ့သဘောဖြစ်တယ်လို့ဒီလိုကျွန်တော်တို့သုံးသပ်လို့ရပါတယ်။ရန်ကုန်တိုင်းကမြို့နယ်အသီးသီးကိုကိုစားပြုတဲ့ဒီအထူးတရားရုံးတွေမှာအမှုလိုက်နေတဲ့ရှင်းနေက200လောက်ရှိပေမဲ့အခုလိုထောင်ဝနာပိုင်တွေကိုတိုင်တန်းတာကိုတော့ရှင်းနေတစုကပဲဆောင်ရွက်ခဲ့ကြတာပါ။အင်းစိန်ထောင်တာဝန်ခံတွေထောင်ပိုင်းတွေကိုဂျွန်လနောက်ပိုင်းမှာပြောင်းလဲလုပ်ပြီးတဲ့နောက်တကိစ္စတွေကပိုပြီးဆိုးရွားလာတယ်လို့သူကပြောပါတယ်။ဇူလိုင်လ23ရက်နေ့ကသွေးသစ္စာသချင်းတာပြိုင်တည်ဆိုခဲ့တဲ့ကျင်းသားတွေကိုအင်းစိန်ထောင်အာဏာပိုင်တွေကရိုက်နဲ့တိုက်ပစ်ခဲ့တယ်လို့ဒီဇင်ဘာလ10ရက်အတန်တိတ်သပိတ်မှာပါဝင်ခဲ့တဲ့အကျဉ်းသား89ယောက်ကိုလည်းရိုက်နဲ့ခဲ့ပါတယ်။တချို့ဆိုရင်ပြင်းပြင်းထန်ထန်ဒဏ်ရာရပြီးစေကူသားဝင်မရတာထောင်ဝင်စာကန့်သက်ခံရတာတွေဖြစ်ခဲ့ပါတယ်။ထောင်နေတိုင်းမှာမျိုးဟိုဖြစ်နေပေါ့နော်ဆက်ဒီအခြေရဒီမရဒီဒီလက်ချနေသားဟိုလူတွေတော်တော်ခံစားနေရတယ်ဒါတော့မဖြစ်တဲ့ကိစ္စလို့ညီမအမြင်နဲ့အင်းစိန်တော်တွင်တရားရင်ဆိုင်နေရတဲ့ကျင်းသာတူရဲ့မိသားစုဝင်တူပြောပြသွားတာပါထောင်တွင်ခွင့်ရေချိုးပေါက်ခံရမှုတွေနဲ့ပတ်သက်တဲ့အချက်အလက်တွေကိုရှင်းနေတချို့က2021ခုနှစ်နှစ်ကုန်ပိုင်းမှာတင်ပြခဲ့တာကိုတရားရုံးတချို့ကပဲမှတ်တမ်းအဖြစ်ယူထားပြီးဆုံးဖြတ်ချက်စုံတရာချမှတ်တာတော့မရှိခဲ့ပါဘူး2021ခုနှစ်ဖေဖော်ဝါရီလရဲ့အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီလုံခြုံရေးတပ်ဖွဲ့တွေကြောင့်တေဆုံးခဲ့သူအရေအတွက်ဟာ1393ဦးရှိတယ်လို့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း ABB ကစာရင်းပြုစုထားပါတယ်။2022ခုနှစ်ဇန်နဝါရီလတရနေ့အထိ8344ဦးဖမ်းဆီးခံခဲ့ရပြီးအဲ့ဒီအထက်မှာအယောက်900,000တန်ချမှတ်ခံခဲ့ရတယ်လို့လည်း ABB ကထုတ်ပြန်ပါတယ်။စစ်ကောင်စီဘက်ကတော့ ABB ရဲ့ချက်လက်တွေဟာချဲ့ကားထားတဲ့ချက်လက်တွေဆိုပြီးပယ်ချလိရှိပါတယ်ခင်ဗျာဒါကတော့အင်းစိန်ထောင်တွင်းညှဉ်းပန်းနှိပ်စက်ခံရတဲ့အခြေအနေကိုရှင်းနေတွေကနေတရားရုံးတွေကိုတင်ပြပေးခဲ့တဲ့သတင်းကိုသိန်းထိုင်ဦးပြောပြပေးခဲ့တာဖြစ်ပါတယ်ရှင်ဆက်ပြီးတော့ချင်းပြည်နယ်မတူပီနယ်ကစီရေးအခြေအနေကိုပြောပြပေးကြပါတယ်ချင်းပြည်နယ်မတူပီမြို့နယ်တဲကထဲပွေးကျေးရွာမှာဒီကနေ့ဇန်နဝါရီလ3ရက်နေ့မနက်အစောပိုင်းကတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်ချင်းကာကွယ်ရေးအဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားမနေ့ညပိုင်းကတည်းကတိုက်ပွဲတွေဖြစ်နေတာလို့ဒေသခံတွေကပြောပါတယ်ဒီလိုတိုက်ပွဲတွေဖြစ်နေတဲ့မတူပီနယ်ထဲမှာအဖမ်းဆီးပုံများလာနေတာမှာဒီဇင်ဘာလတတိယပတ်ကနေဒီကနေ့အထိဆိုရင်ဖမ်းဆီးခံရသူက18ယောက်ထက်မနည်းရှိပြီးတော့တဦးသေဆုံးခဲ့ရပါတယ်ဒီအကြောင်းရန်ကုန်ကလာတဲ့သတင်းနန်းလောင်ပြောပြပေးပါရှင်စစ်ကောင်စီတပ်တွေနဲ့ချင်းကာကွယ်ရေးအဖွဲ့တွေတိုက်ပွဲဖြစ်နေတဲ့ချင်းပြည်နယ်ထဲကမတူပီမြို့နယ်ထဲပွေးကျေးရွာမှာဒီကနေ့ဇန်နဝါရီလ3ရက်မနက်ပိုင်းကလည်းနှစ်ဖက်ကြားတိုက်ပွဲတွေဖြစ်နေပါတယ်မတူပီပလက်ဝလမ်းမှာရှိတဲ့ထဲပွေးကျေးရွာမှာမနေ့ညကတည်းကတိုက်ပွဲဖြစ်ပွားခဲ့တယ်လို့မတူပီဒေသခံတဦးကပြောပါတယ်ထဲပွေးကျေးရွာမှာစကားစားစခန်းရှိတယ်လေတပ်စခန်းရှိတယ်ဆိုတော့အဲ့ဒီနေရာမှာသူတို့ကတိုက်ပွဲဖြစ်တယ်တဲ့မနေ့ညအခုကလည်းအကြအရှုံးဘလို့ရှိတယ်လဲဆိုတာသူတို့ကမသိရသေးဘူးလေအဲ့ဒီထဲသွေးအပွေးရွာလူတွေကြတော့အားလုံးထွက်ပြေးကုန်ပြီမရှိတော့ချင်းကာကွယ်ရေးတပ်ဖွဲ့မတူပီရဲ့ထုတ်ပြန်ချက်မှာတော့ထဲပွေးကျေးရွာဖက်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကိုဒီကနေ့မနေ့9နိုင်ခွဲလောက်မှာသူတို့အဖွဲ့ဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်မတူပီမြို့နယ်အခြေဆိုင်စစ်ကောင်စီပြူဟာကုန်းမှာတပ်ဆွဲထားတဲ့တပ်ရင်140ကပြီးခဲ့တဲ့ရက်ပိုင်းငလိုင်ကျေးရွာဖက်ကလက်နက်ကြီးတွေနဲ့ပစ်ခတ်လို့ဒေသခံတွေပေးလို့ရာကိုတင်ဆောင်နေကြပါတယ်ရွာဘက်ကိုလက်နက်ကြီးနဲ့မကြာခဏပစ်ခတ်နေတယ်လို့လည်းဒေသခံတွေကပြောပါတယ်အခုလိုတိုက်ပွဲအခြေအနေရှိတာနဲ့အတူမတူပီနယ်မှာစစ်ကောင်စီရဲ့အဖမ်းအစီးစစ်ဆေးမှုတွေပိုပြီးတော့များလာတယ်လို့ဒေသခံကပြောပါတယ်စစ်အာဏာသိမ်းမှုကိုအကြမ်းမဖက်အာဏာဖိစက်နေတဲ့ CDM မှုန်ထမ်းအပါအဝင်ဒီဇင်ဘာလတတိယပတ်ကနေဇန်နဝါရီလ3ရက်နေ့အထိအဖမ်းခံရသူကတရတလောက်18ဦးရှိတယ်လို့လည်းမတူပီဒေသခံကပြောပါတယ်အဖမ်းခံရသူတွေထက်ကတဦးသေဆုံးခဲ့ပြီးတော့9ဦးပြန်လည်လာတယ်လို့လည်းပြောပါတယ်လောစေမှာကြတော့ကျွန်တော်တို့လုံချုံကြီးကြတော့လေးမျိုးပုံမှာလည်းပြင်းထန်တဲ့သူကရန်တမ်းပြီးတော့ရှောက်ဖမ်းတာတွေအများကြီးဆိုတော့မတိတာတွေလည်းရှိနိုင်တယ်ဖမ်းခံရသူတယောက်ကတော့တေဆုံးသွားတယ်လို့နောက်ဒေသခံတယောက်ကလည်းပြောပါတယ်အဖမ်းကြီးခံရတဲ့သူကဘွားတော့ရှိနေကျွန်တော်တို့ဒီရက်ပိုင်းထဲမှာ၄ယောက်လောက်ရှိတယ်ကြာထဲမှာတယောက်ကိုသူတို့ကအညံပန်းနေဆက်ပြီးခမဆေးရောက်တဲ့ချိန်မှာတော့ပြီးသွားတာပေါ့နော်မတူပီမြို့ကနေပလဲဝမင်းတပ်နဲ့ဟာခါဘက်ကိုဆက်သွယ်ထားတဲ့လမ်းတစ်လျှောက်စစ်တပ်ကစစ်ဆေးရေးဂိတ်တွေလှုပ်ထားပြီးတော့မတူပီမြို့ဘက်ကိုသွားတဲ့ရွာသားတွေကိုတင်းတင်းကြပ်ကြပ်စစ်ဆေးပြီးဖမ်းဆီးနေတာလို့ပြောပါတယ်ကျွန်တော်တို့ကြေးရွာမှာပေါ့နော်ကြေးရွာမှာအရင်ကကျွန်တော်တို့ IDP ရနဲ့ထုတ်ထားတဲ့ဆန်ပေါ့နော်အဲဆန်ရှိတဲ့ဟာကိုကျွန်တော်တို့ကပြပြီးတော့ကျွန်တော်တို့ကလူမျိုးတွေ
စားတော့နေကြတယ်ပေါ့အခုလည်းပူပူပြီးတော့အလိုတက်ပြီးလာတာပဲကျွန်တော်တို့မရှိဘူးအခုကကျွန်တော်တို့အမြုပ်ပေါ်မတည့်ရဲအောင်ဘို့တို့ကဖန်ဆီးခံရတဲ့သူတွေကလည်းရှိနေပြီဆိုတော့လေစစ်တပ်ကအတော်လာတွေတင်းကျပ်ကန့်သတ်ထားတာကြောင့်ခီးတဲ့တင်ရင်တွေကုံစီပို့ဆောင်တဲ့ရင်တွေပတူပင်မျိုးထဲကိုမသွားနိုင်တဲ့လောက်ဖြစ်နေပြီးတက်စီနဲ့ကုံစီပြက်လက်မှုနဲ့ရင်ဆိုင်နေရဆဲလို့လည်းဒေသခံတွေကပြောပါတယ်မတူပင်မျိုးနဲ့မှာပြီးခဲ့တဲ့အောက်တိုဘာလဆန်ကလေးကဆန်စီစားစားတဲ့အခြေခံစားကုန်တွေရောင်းဝယ်တာကိုစစ်တပ်ကကန့်သတ်ထားပါတယ်ဘာသာရေးကောင်းဆောင်တွေရဲ့တောင်းဆိုမှုကြောင့်ဒီဇင်ဘာလထဲမှာဈေးဆိုင်ပြန်လည်ရောင်းချခွင့်ပြုပေမဲ့ကုံစီပို့ဆောင်တဲ့ရင်တွေသွာလာလို့မရတာကြောင့်ကုံစီပြက်လက်တဲ့အခြေအနေမှာရှိတယ်လို့ဒေသခံတွေကပြောဆိုကြပါတယ်ချင်းပြည်နယ်မတူပြည်နယ်တွေကစီရေးအခြေအနေနဲ့အဖမ်းဆီးသတင်းနန်းလောင်ပြောပြပေးခဲ့တာဖြစ်ပါတယ်ရှင်။ကယားပြည်နယ်ဒီမော့ဆိုနဲ့ရှမ်းပြည်နယ်မြောက်ပိုင်းဘက်ကတိုက်ပွဲတွေသတင်းမတိုင်ခင်မှာတော့စကိုင်းတိုင်းရွှေဘိုခရိုင်တွေကလုံခြုံရေးအခြေအနေကိုပြောပြပေးကြပါတယ်။စကိုင်းတိုင်းဒေသကြီးရွှေဘိုခရိုင်ဝက်လက်မြို့အရှိချမ်းကျေးရွာဖြစ်တဲ့ညောင်မင်းကြီးတောကျေးရွာတဝိုက်ကိုစစ်ကောင်စီကရဟတ်ရင်တွေနဲ့ပြစ်ခတ်ပြီးတော့နယ်မြေရှင်းလင်းခဲ့ပါတယ်။အဲဒီနောက်မှာရွာတွေကိုဝင်ရောက်ပြီးတော့စစ်ကောင်စီတပ်တွေကတက်ဆွဲတဲ့အတွက်ဒေသခံပြည်သူတွေထွက်ပြေးတိမ်းရှောင်နေရပါတယ်။ဒီအကြောင်းရန်ကုန်ကလာတဲ့သတင်းကိုအောင်မြတ်သူပြောပြပေးပါရှင်။ဒီနေ့ဇန်နဝါရီလ3ရက်နေ့လယ်ပိုင်းမှာစကိုင်းတိုင်းရွှေဘိုခရိုင်ဝက်လက်မြို့နယ်12မိုင်ဝေးတဲ့ညောင်မင်းကြီးတောကျေးရွာတစ်ဝိုက်ကိုစစ်ကောင်စီကရဟတ်အင်တွေနဲ့ပစ်ခတ်ခဲ့ပါတယ်။အဲ့ဒီဘက်မှာတိုက်ပွဲတွေမရှိပေမဲ့လည်းနယ်မြေရှင်းလင်းတဲ့သဘောနဲ့ဝေဟင်ကနေပစ်ခတ်ပုံရတယ်လို့ရှေးမကပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့တာဝန်ရှိသူတူကအခုလိုပြောပါတယ်။ဒီညောင်မင်းကြီးတော့ဒါမျိုးရှင်းလင်းနေဆိုတော့ဒီသူတို့တက်ပြန်ထွက်ဖို့တော့ရှင်းလင်းတာပဲထင်တယ်ကြ။နိုင်မင်းညောင်မင်းကြီးတော့မှဟိုလင်းရင်တုံးပြီးပြင်းရှင်းရှင်းလောက်နေအဲ့မှာဘာပြဿနာမှမဖြစ်ထားဘူးပြ။အဲရဟတ်ရန်ပြစ်တာဗျ။မိုင်းဝဲနေနေတူဟိုဒီရွာပေါ်မှာဝဲပြီးပတ်ပစ်တာဗျကျွန်တော်တင်တာကတော့ဒီမှာသူတို့မိုင်းခွင်းနေရှိလိမ့်မယ်ထင်လို့ပြစ်တယ်လို့ထင်တယ်ဗျသူပိတ်မိနေတယ်သူတို့လူတွေပြန်ခတ်ဖို့အတွက်လမ်းကြောင်းရှင်းတဲ့အနေနဲ့ပြစ်ခတ်တာလို့ထင်တယ်လေကြောင်းကနေဒရက်ဆက်ပြစ်ခတ်လို့ထွက်ပြေးခဲ့ရပုံကိုလည်းကိုတိုင်ကြုံတွေ့ခဲ့ရတဲ့ဒေသခံမျိုးသမီးတူက VOA ကိုအခုလိုပြောပါတယ်ဘာမှမပါဘူးခောက်ကခါသားလေးနဲ့ဒီလာတော့တင်းပြီးလမ်းပြစ်ပြီးတော့ပြစ်တယ်ဟိုမိုးပြီးကြာနေတယ်လို့ပဲဟိုပုံကြီးကောင်းတာဆွဲထားတာလေငွားတွေကတော့လူတွေမရှိတော့ဘူးငွားပြင်ဟိုတော့တွေကွာကြပြီအပေါ်ကနေဒီညာလို့ဆိုလားကတ်စားတဲ့ပြီဆိုလားပါဆိုလားအဲ့ဒါနဲ့ခြားလားခြားပြီးတော့အောက်ကိုဟိုပါတက်ပြီးကိုအောက်ခြားထားခဲ့တာအဲ့ဒီနေမောကနေပြီးတော့ညောင်မင်းကြီးတော်ကြီးရွာအင်ကြီး600ကျော်ရှိတဲ့ကြီးရွာကြီးတွေရွာဖြစ်ပြီးတော့အခုလိုပြစ်ခတ်တာကြောင့်အနီးနားကကြီးရွာတွေလည်းထွက်ပြေးတင်းရှောင်နေကြရပါတယ်အခုလိုရဟိတ်အနေနဲ့ပြစ်ခတ်ပြီးတဲ့နောက်ရွာတွေကဘုံကြီးကျောင်းတွေမှာစစ်ကောင်စီတပ်တွေဝင်ရောက်တက်ဆွဲခဲ့တယ်လို့ဒေသခံမျိုးသားတူကအခုလိုပြောပါတယ်ဆာမန်ဒါရီဖိုင်နဲ့ပြီးနေရောတိုင်းရရင်မဖြစ်နဲ့လေသူ့ဘောင်လေးလေးပေါ့နော်။အာကျွန်တော်တို့ရအောင်လာတိုက်တယ်ခင်ဗျ။ကျွန်တော်တို့ဒီမှာဘာမှအကျိုးရှိရပါ냐ရှိပဲနဲ့ဒီတိုင်းအဲ့လိုဖုန်းကြောင်းရဟင်းနဲ့ပြည်ပြီးမှကျွန်တော်တို့ဒီအရသာလူချပြီးတော့ဝိုင်းတာ။ဇန်နဝါရီလ၁ရက်နေ့ကတော့ဝက်လက်မြို့အရှိချမ်းမှာရှိနေတဲ့နေပူကုန်းကျေးရွာအနီးမှာစစ်ကောင်စီတပ်တွေနဲ့ဒေသခံတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဲ့ဒီတုန်းကစစ်ကောင်စီကရဟင်းအနေနဲ့ပြစ်ခတ်တာတွေပြုလုပ်ခဲ့ပြီးနှစ်ဖက်ထိခိုက်ကြဆုံမှုတွေရှိတဲ့အထိတိုက်ပွဲတွေပြင်းထန်ခဲ့ပါတယ်။ညောင်မင်းကြီးတော်ကြီးရွာနဲ့နေပူကုန်းကြီးရွာအတော်လေးအလှမ်းဝေးပါတယ်။အခုလိုရဟရင်နဲ့ပြစ်ခတ်တာနဲ့ပတ်သက်လို့စစ်ကောင်စီကစုံတရာထုတ်ပြန်တာမျိုးရှိသေးပါဘူး။စကိုင်းတိုင်းဝက်လက်အရှိချမ်းမှာစစ်ကောင်စီတပ်တွေကနေပြီးတော့ရဟရင်နေနဲ့လိုက်လံပြစ်ခတ်ပြီးနယ်မြေရှင်းလင်းနေတဲ့နောက်ဆုံးအခြေအနေကိုအောင်မြတ်သူပြောပြပေးခဲ့တာဖြစ်ပါတယ်ရှင်။ရှမ်းပြည်နယ်မုံကိုနဲ့ဖောင်းဆိုင်ဘက်ကတိုက်ပွဲအခြေအနေမတိုင်ခင်မှာတော့ကယားပြည်နယ်ဒီမော့ဆိုဘက်ကတိုက်ပွဲသတင်းကိုတင်ပြပေးကြပါတယ်။ကယားပြည်နယ်ဒီမော့ဆိုမှာစစ်ကောင်စီတပ်တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြားမှာထိတွေ့တိုက်ပွဲဖြစ်နေတာဒီကနေ့ဇန်နဝါရီလ3ရက်နေ့ဆိုရင်4ရက်ဆက်တိုက်ရှိလာနေပါပြီ။ပြီးခဲ့တဲ့ရက်ပိုင်းကတိုက်ပွဲတွေအတွင်းမှာတော့စစ်ကောင်စီဘက်ကနေလေကြောင်းကပါတိုက်ခိုက်ခဲ့ပါတယ်။တိုက်ပွဲတွေအတွင်းမှာလက်နက်ကြီးတွေနဲ့ပစ်ခတ်တဲ့အတွက်ဒေသခံပြည်သူတွေဟာဘေးလွယာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။ကယားပြည်နယ်ဒီမော့ဆိုမြို့ဘက်ကတိုက်ပွဲအခြေအနေအကြောင်းရန်ကုန်ကလာတဲ့သတင်းမမျှသတင်းအောင်ပြောပြပေးပါရှင်။ဒီဇင်ဘာ31ရက်နေ့ကစပြီးတော့ဒီကနေ့ဇန်နဝါရီ3ရက်နေ့အထိဒီမော့ဆိုမြို့နယ်မှာပြည်သူ့ကာကွယ်ရေးမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်အကြားတိုက်ပွဲတွေနှေးစင်ဖြစ်နေပါတယ်။ဒီကနေ့တနင်္လာနေ့မှာညနေပိုင်းထိတိုက်ပွဲတွေဖြစ်နေတယ်လို့ကရင်နီအမျိုးသားကာကွယ်ရေး KNDF အဖွဲ့က VOA ကိုပြောပါတယ်။ဒီကနေ့ထိ၄ရက်ဆက်တိုက်တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်နေတယ်လို့လည်းဒေသခံတွေကပြောပါရယ်31ရက်နေ့ကတိုက်ပွဲတွေကစစ်တပ်ဖက်ကလေကြောင်းကနေပါတိုက်ခိုက်တယ်လို့လည်းဒီမိုးဆိုဒေသခံတူကအခုလိုပြောပါရယ်တိုက်ပွဲရတော့အားကြီးနေတော့ဖြစ်နေတယ်နော်နောက်ဒီစီကဲတွေစီကဲရှိနေရတော့လေရတော့ရတော့ပေါ့နော်အဲ့ဒီမှာလည်းတိုက်နေတယ်ဘုံချွေးလာတယ်ဆရာကြီးဘုံချွေးတော့ပေါ့နော်ဒီတိုက်ပွဲဆိုရင်ဆက်ဆက်
ခါလာနေလဲရှိနေကြမလို့ရတယ်မလို့စားတယ်ဒီနေ့ကတော့လည်းမရှိနိုင်တော့ဆက်ရတိဖိုက်တယ်နော်ဒီရောင်းလေဆောင်းလို့အနိုင်ရောရှိတယ်ဗျာ။ဆောင်းလေးမိုင်လာလို့ဒီလိုရောင်းရောင်းနဲ့ဆောင်းလေးမကြည့်ခဲ့တဲ့အခါမှာတောင်းပေါ့နော်။ဆောင်းလေးကအဲ့လိုမျိုးအလုံးစုံတောင်းလာနေလို့ဆိုတော့ဒီဇင်ဘာ31ရက်နေ့တိုက်ပွဲမှာစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေဖြင့်တိုက်လေရင်နေတဲ့ပါပစ်ခတ်ပြီးတော့တိုက်ခိုက်မှုတွေရှိပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖက်ကနှစ်ဦးကြဆုံးတယ်လို့ပြည်သူ့ကာကွယ်ရေးတပ်ဒီမိုဆုကသတင်းထုတ်ပြန်ပါတယ်။ဒီမိုဆုမြို့ငွေတောင်ဆယ်လမ်းစုံအနီးမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုပြည်သူ့ကာကွယ်ရေးတပ်ဒီမိုဆု DMO PDF ကဥဆောင်ပြီးတော့မဟာမိတ် PDF ပူးပေါင်းတပ်အပွားဝင်တခြားတော်လှန်ရေးအင်အားစုတပ်တွေနဲ့ပူးပေါင်းပြီးတော့တိုက်ခိုက်ခဲ့တယ်လို့လည်းပြည်သူ့ကာကွယ်ရေးတပ်ဒီမိုဆုကသတင်းထုတ်ပြန်ထားပါတယ်။လာနေချီပြီးတော့ကြာနေပြီဖြစ်တဲ့ဒီမိုဆူမြူနယ်တွေကတိုက်ပွဲတွေကြောင့်ဘေးလွတ်ရာထွက်ပြေးခိုးလုနေရသူကလည်းတောင်းနေချီပြီးတော့ရှိပါတယ်စစ်တပ်ဖက်ကလမ်းကြောင်းတော်တော်များများကိုပိတ်ဆို့စစ်ဆေးနေတဲ့အတွက်စားရေးတောက်ရေးအခက်အခဲဖြစ်နေတယ်လို့လည်းဒေသခံတွေကပြောပါတယ်ဒီကနေ့ထိတိုက်ပွဲတွေဖြစ်နေလို့စားတောက်ကုန်တွေဝယ်ဖို့ခက်ခဲနေတဲ့အကြောင်းဒေသခံတွေကအခုလိုပြောပါတယ်အခုဆိုင်ပေါ်ကျင်းနေတာဒီမော်ဆိုမြို့ပေါ်မှာမြေမရေနဲ့ဆိုင်ရယ်ဒါဒီနေရာဆိုခံပါအောင်ပဲနော်ဒီနေရာဒီဆိုင်ပေါ်ကျင်းနေတာအဲ့ဒီနေရာဆိုအရေးကြီးတဲ့အဖြစ်ကိုဆောင်ပြီးတော့နေဆိုင်နေရတယ်ဗျာနော်ဟုတ်ဒီကစီတော်မှာထောက်ကနေလည်းရှိပြီးဆိုတော့အမှတော့ဒီလိုဆိုတော့တောင်းနေလာတဲ့ရှိလို့နော်အလဲဆုံးပါတော့ဆောက်ဆောက်ခွင့်ကျင်းနေရတာရဲ့ဖြစ်ခဲ့တယ်မပြောစီမံကမဆာမီလောက်တက်တော့တာပေါ့နော်ဟုတ်စစ်တပ်ကအနာသိမ်းခဲ့ပြီးတဲ့နောက်2021ခုနှစ်အတွင်းကယားပြည်နယ်ထဲမှာကယင်းီအမျိုးသားကာကွယ်ရေး KNDF ပူးပေါင်းအဖွဲ့နဲ့စစ်ကောင်စီတို့ကြားမှာထိတွေ့တိုက်ပွဲစုစုပေါင်း130ကျော်ဖြစ်ပွားခဲ့တယ်လို့ KNDF ဘက်ကထုတ်ပြန်ထားပါတယ်တိုက်ပွဲတွေအတွင်းပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့တွေဘက်က73ဦးအရဲသားဒေသခံ146ဦးသေဆုံးခဲ့တယ်လို့ဒီကနေ့ဇန်နဝါရီ3ရက်ရက်စွဲနဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်ကယားပြည်နယ်ဒီမော့ဆိုဘက်ကတိုက်ပွဲအခြေအနေမမျှသတင်းအောင်ပြပြပေးခဲ့တာဖြစ်ပါတယ်ရှင်ဆက်ပြီးတော့ရှမ်းပြည်မြောက်ပိုင်းမုံကိုနဲ့ဖောင်းဆိုင်ဘက်ကတိုက်ပွဲအခြေအနေကိုတင်ပြပေးကြပါမယ်2022ခုနှစ်နှစ်တကူကာလမှာရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်မုံကိုဒေသဘက်မှာပြီးခဲ့တဲ့တနင်္ဂနွေနေ့တုန်းကစစ်ကောင်စီတပ်နဲ့ကချင်လက်နက်ကိုင်အဖွဲ့ KIA တို့အကြားမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။တချိန်ထဲမှာတော့ MMDAA ကိုးကန့်တပ်ဖွဲ့နဲ့လည်းစစ်ကောင်စီတပ်တို့ကြားဖောင်းဆိုင်ဘက်မှာတိုက်ပွဲတွေကဆက်ပြီးတော့ပြင်းထန်နေပါတယ်။ရန်ကုန်ကလာတဲ့ရှမ်းပြည်နယ်မြောက်ပိုင်းတိုက်ပွဲသတင်းအပြည့်အစုံကိုသားညူပြောပြပေးပါရှင်။မူဆယ်မြို့နယ်မုံကိုဖောင်းဆိုင်ကျူကုတ်ပန်ဆိုင်ဒေသမှာစစ်ကောင်စီတပ်နဲ့ MMDAA ကိုးကန့်တပ်ကြား2022ခုနှစ်ဇူလိုင်လကတည်းကတိုက်ပွဲတွေစခဲ့ပြီးတော့လက်ရှိအချိန်ထိလည်းမွန်ဂိုဖောင်းဆိုင်ဘက်မှဆက်ပြီးတော့တိုက်ပွဲတွေရှိနေပါတယ်။ဒီကြပိုင်းအတွင်းမှာတော့စစ်ကောင်စီတပ်နဲ့မွန်ဂိုဒေသဘက်မှခြေစိုက်ထားတဲ့ KIA တပ်မဟာ6နဲ့ပါတိုက်ပွဲဖြစ်ခဲ့တဲ့အကြောင်း KIA ရဲ့ပြည်ညာရေးတာဝန်ခံဘူဘီနော်ဘူးက VOE ကိုပြောပါတယ်။အဲ့ဒီရှမ်းမြောက်မွန်ဂိုဖောင်းဆိုင်ဘက်မှ KIA တပ်မဟာ6နဲ့ဘက်မှပေါ့နော်တိုင်းရင်းသားတော့36နဲ့ဘက်မှသူတို့အသိအားတွေပေါ့နော်စစ်ကြောင်း၃ကြောင်းနဲ့ထိုးတယ်လို့ကြားပါတယ်။တုံးရက်လောက်ရှိပြီဒါမှတိုက်ပွဲတော့မနေ့ကဖြစ်တာရှိပါတယ်ဒီနေ့တိုက်ပွဲကတော့ကြားရသေးပါဘူးမဖြစ်တာသူတော့ကျွန်တော်မပြောလို့ပါဘူးကျွန်တော်မကြားတယ်မြင်ပါပါနော်အဲဒီမှာနေဆေးဖြစ်ပါတယ်ကချင်ပြည်နယ်အတွင်းမှာတော့ဒီကနေ့တိုက်ပွဲဖြစ်ပွားတဲ့တဲ့ရင်လည်းမကြားသေးရသေးတဲ့အကြောင်းဘုံမှုကြီးနော်ဘူးကပြောပါတယ်မုံကူဒီသကန်တူကတော့ဒီအပိုင်းတွင်ဖောင်းဆိုင်ဒီသဘက်မှာနေစဉ်ဆိုသလိုပဲလက်နက်ကြီးပစ်ခတ်တံတွေကြားနေရတဲ့အကြောင်းဆိုပါတယ်ဒီတော့ဟိုပုံစံကပြတော့ဘောနော်ဘယ်ပြောမစွန်တော့နေတိုင်းတော့ပါပဲဗျာပြောမစွန်တဲ့တန်းပြေးသေးကြတာကြီးကြတာဘောနော်အဲ့ဒီမျိုးပဲမိုးတော့မနေတော့မကြောက်ဘောနော်ဟောနေတယ်မှာတော့အဲ့ဒီကြတာအဲ့ဒီပေါ့ဒီနေ့တော့ပို့ဖြစ်တာမရတဲ့ဒီနေ့တော့ပြောမစွန်ပုံစံပဲမှာပဲဘောနော် MNDAA ခေါ်ကုကတက်ဖွဲ့ကတော့စစ်ကောင်စီတပ်ဘက်ကသူ့ရဲ့မန်ယန်တက်စခန်းကိုဒဇမလ30ရက်နေ့ကနေပြီးတော့ဇန်နဝါရီလ1ရက်နေ့ထိလက်နက်ကြီးနဲ့အချက်450ကျော်ပစ်ခတ်ခဲ့ကြောင်းနဲ့အနည်းဆုံးတိုက်ပွဲ3ကြိမ်ဖြစ်ခဲ့တဲ့ကြောင်းနောက် MDA တပ်ဖွဲ့ကစစ်ကောင်စီစခန်းတစ်ခုကို2ကြိမ်ထိုးစစ်ဆင်ခဲ့တဲ့ကြောင်းသတင်းထုတ်ပြန်ထားပါတယ်စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကတော့ကရင်နှစ်တကူးနေပြည်ပရဲတွင်လာတဲ့မှာမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်ညီညာရေးရရှိဖို့လိုအပ်ကြောင်းနဲ့ထာဝရညီညာရေးရရှိအောင်လို့တနင်္ဂနွေလုံးအပြည့်ရဲ့စာချုပ် NCA မှာတန်းသားလက်နက်ကင်တွေအားလုံးလက်မှတ်ရေးထိုးလာအောင်ဆောင်နေတဲ့ကြောင်းဖော်ပြထားပါတယ်ပန်ဆိုင်ကျူကုတ်မုံကူဖောင်းဆိုင်ဒေသဘက်မှာငါလာကြာနေတဲ့တိုက်ပွဲတွေကြောင်းဒေသခံပြည်သူ2000ကျော်ဟာနေရာဆွန့်ခွာတင်းရှောင်နေကြရသလိုပဲလက်နက်ကြီးထိမှန်တာနဲ့မိုင်းနှင်းမိတာကြောင့်ရပ်သား10ဦးထက်မနည်းလေသေဆုံးခဲ့ပါတယ်ခင်ဗျာ
ရှမ်းပြည်နယ်မြောက်ပိုင်းဘက်ကတိုက်ပွဲအခြေအနေကိုသားညုံပြောပြပေးခဲ့တာဖြစ်ပါတယ်ရှင်။တနင်္လာညရဲ့သတင်းပေးပို့ချက်တွေကတော့ဒီလောက်ပါပဲ။မကြခင်ထုတ်လွှင့်ပေးမယ့်ဒုတိယပိုင်းညာဤဘက်မှာတော့တနင်္လာညတိုင်းတင်ဆက်ပေးနေကြအပတ်စဉ်ကဏ္ဍတွေဖြစ်တဲ့သတင်းနောက်မှတ်စုအစီအစဉ်စီးပွားရေးကဏ္ဍဘလော့ဂါတွေပြောသမျှနဲ့တက်တန့်ရောင်သတင်းလွှာတို့ကိုနားဆင်ရဖို့ရှိပါတယ်ရှင်။ VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Burmese app ကို download လုပ်ရယူနိုင်ပါတယ်။Android address ဆိုရင် Google Play App Store မှာ VOA Burmese လို့ရှာပြီး download လုပ်နိုင်တယ်လို့ iPhone တွေအတွက်လည်း Apple App Store မှာ download လုပ်နိုင်ပါတယ် VOA Burmese App မှာ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာဓာတ်ရိုက်နားထောင်လို့ရတယ်လို့သတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအဆင်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ်VOA American တန်ရဲ့2022ခုနှစ် January 3ရက်တနင်္လာနေ့ညပိုင်းအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်ရှင်။လိုင်းဒိုမီတာ19 kHz 15653ည၊လိုင်းဒိုမီတာ25 kHz 11803ည၊လိုင်းဒိုမီတာ32 kHz 9335တို့ကနေဓာတ်ရိုက်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်။အခုဒုတိယပိုင်းညီဝက်မှာတော့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးမှာပါ။စီးပွားရေးကဏ္ဍ၊ဘလော့ဂါတွေပြောသမျှနဲ့တက်တက်ရောင်သတင်းလွှာမတိုင်ခင်မှာတော့အရင်ဆုံးသတင်းနောက်မှတ်စုအစီအစဉ်ကိုတင်ဆက်ပေးကြပါမယ်။မြန်မာနိုင်ငံမှာပြီးခဲ့တဲ့2021ခုနှစ်တုန်းကကိုဗစ် -19 ကပ်ရောဂါဘေးအပြင်နိုင်ငံရဲ့ပဋိပက္ခတွေကြားမှာလှုပ်ရှားယုံကန်ခဲ့ကြရတဲ့ကဏ္ဍဆောင်အလွှာအသီးသီးကပြည်သူလူထုရဲ့နှစ်သက်မျှော်လင့်ချက်တွေကဘယ်လိုရှိပါသလဲ။ဒီသတင်းမဲ့ရဲ့သတင်းနောက်မှတ်စုအစီအစဉ်မှာမက်ခင်ဖြူထွေးတင်ဆက်ထားတာနားဆင်ပါရှင်။မြန်မာနိုင်ငံမှာ2021ခုနှစ်အတွင်းကိုဗစ်ကပ်ရောဂါပြင်းနဲ့နိုင်ငံရေးပြည်ပခန့်တွေအကြားလှုပ်ရှားယုံကန်ခဲ့ကြတဲ့ကဏ္ဍဆောင်အလွှာအသီးသီးကပြည်သူလူထုရဲ့နှစ်သက်မျှော်လင့်ချက်ဘာတွေဖြစ်ပါမလဲ။ဒီသတင်းပတ်ရဲ့သတင်းတောင်မှတ်စုစီစဉ်ကနေကျွန်မခင်ပြထွေးတင်ပြပေးပါမယ်။ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလ၁ရက်နေ့ကစပြီးဆင်အာနာသိမ်းလိုက်တဲ့မြန်မာနိုင်ငံမှာ2021ခုနှစ်အတွင်းကိုဗစ်ကပ်ရောဂါကိုဆူဆူဝါခံခဲ့ရတယ်လို့အနာသိန်းနောက်ဆက်တွဲအကြမ်းဖက်နှိမ်နှင်းမှုတွေနဲ့လက်နက်ကင်တိုက်ပွဲတွေပါကြုံတွေ့ခဲ့ရပါတယ်။ကပ်ဘေးကြောင့်တိုက်ဆုံသူအများအပြားရှိခဲ့တယ်လို့ပဲညင်းညက်တဲ့ဆန္ဒပြမှုတွေပြစ်ခတ်နှိမ်နှင်းခံရတာကြောင့်လည်းတိုက်ဆုံသူ1000ကျော်ရှိခဲ့ပါတယ်။နောက်ဆက်တွဲခုခံရေးတိုက်ပွဲတွေကြားမှာတိုက်ဆုံတဲ့သူတွေရှိတယ်လို့ဥယျာဉ်စွန့်ခွာထွက်ပြေးကြရတဲ့စစ်ပီးဒုက္ခသည်တွေလည်းအများအပြားဖြစ်လာပါတယ်။ဆေးအနာသိမ်းလိုက်တဲ့ကြောင့်မြန်မာပြည်သူတွေရဲ့လွတ်လပ်ပျော်ရွှင်မှုတွေစိတ်တုံးသွားတယ်လို့စိတ်မချမ်းမြေ့စရာတွေအတော်လေးကြုံတွေ့ရတဲ့နှစ်လည်းဖြစ်ခဲ့တာပါ။နှစ်သက်2022ခုနှစ်မှာတော့အားလုံးလိုချင်တဲ့ညီညာချင်းဆိုတဲ့အရာကိုရရှိစေဖို့စိတ်မြရီဖျားเจ้าရဲ့เจ้าနိုင်ဖုံတော်ကြီး Father Hygienist မြဆိုးကနှစ်သက်ဆုတောင်းပြုပေးခဲ့ပါတယ်။ဖျားကိုတဲပါနှလုံးသားမှာညီကိုမောင်တော်မချင်းလိုလူသားအားလုံးကိုဆက်ဆံပါတတိယကတော့ဖန်ဆင်းခြင်းလို့ခေါ်တဲ့တဘာဝကျွန်တော်တို့ရဲ့ကဘာမိခင်အိမ်ကြီးကိုလှပတဲ့လှပအောင်တံပိုးထားပြီးတော့လေးစားစားနဲ့ကျွန်တော်တို့အသုံးပြုသွားဖို့အကျိုးကျေးဇူးတွေကိုအားလုံးကညီတူမျှတူမျှဝေခံစားတတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့စစ်မှန်တဲ့ငြိမ်းချမ်းခြင်းကိုဒီကမ္ဘာမြေမှာဒီမြန်မာပြည်မြေမှာအမြန်ဆုံးရရှိပါလိမ့်မယ်လို့ဆက်နာသိမိတဲ့နောက်အကြမ်းမဖက်ငြိမ်းချမ်းတဲ့ဆန္ဒပြမှုတွေတနိုင်ငံလုံးအနှံ့ပေါ်ပေါက်ခဲ့တယ်လို့အစိုးရဝန်ထမ်းတွေအကြားမှာအကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှုကလည်းအကောင်ခဲ့ပါတယ်ဒီလှုပ်ရှားမှုတွေကိုစစ်တပ်ကဖမ်းဆီးနှိပ်စက်အကြမ်းဖက်ဖြိုခွဲတာတွေလုပ်ခဲ့ပြီးတဲ့နောက်စစ်နှပြမှုတွေဟာခုခံရေးစစ်ပွဲအတွင်ပြောင်းလာပါတယ်။ဒေသအကျော်မြင့်များမှာပြည်သူကာကွယ်ရေးတပ် PDF တွေပေါ်လာပြီးမြန်မာစစ်တပ်ကိုခုခံတိုက်ခိုက်တာတွေဖြစ်လာပါတယ်။တိုက်ပွဲတွေပြင်းထန်ခဲ့တဲ့ကြားပြည်နယ်အတွင်းကလွိုက်ကောဒီမော့ဆိုနဲ့အနီးနားကကြေးရွာတွေမှာနေထိုင်သူတွေဟာအိုးအိမ်တွေကိုစွန့်ခွာထွက်ပြေးကြရတယ်လို့နှစ်သက်မှာတော့သူတို့ရဲ့နေအိမ်တွေစီအားလုံးပြန်လာနိုင်ဖို့မြို့ပေါ်မှာခြံနေခဲ့သူတွေကနှစ်သက်ဆူတောင်းပေးနေပါတယ်။မြန်မာပြည်အမြန်ဆုံးငင်းချမ်းဖို့တဲ့ဒီမျိုးလင့်ပါလေ။အမြန်ဆုံးလည်းငင်းချမ်းချင်ပါလေ။ဒီမှာဟိုအိုးရင်ဆုံးနော်ကြီးနေရတဲ့လူရလေကိုမျိုးကိုရလေကိုအိမ်ကြီးကျန်တာငင်းချမ်းပါလေ။2021ခုနှစ်ဇူလိုင်လနဲ့ဩဂတ်စ်လအစပိုင်းအချိန်ကာလတွေတုန်းကရန်ကုန်မန္တလေးအပါအဝင်တိုင်းနိုင်ငံလုံးအတိုင်းအတာနဲ့ကပ်ရောဂါကူးစက်ဖြစ်ပွားခဲ့တဲ့ဒုတိယလိုင်းဒဏ်အတော်လေးပြင်းထန်ခဲ့ပါတယ်။ရန်ကုန်မှာဆိုရင်ကရယောဂါကြောင့်တည်ဆုံသူတွေကိုမိသကြိုနိုင်ဖို့အလောင်းတွေစုပုံထားရတဲ့အထိတည်ဆုံသူအရေအတွက်အစမတန်များခဲ့ပါဗျ။
ယောဂအကပ်ပြီးနိုင်ငံရေးပြည်ပခရီးနဲ့2021ခုနှစ်ဟာအဆိုးဝါးဆုံးနှစ်ဖြစ်ခဲ့ပေမဲ့အခုနှစ်သစ်မှာတော့အားလုံးအေးချမ်းပြည်လည်စေဖို့နိုင်ငံရေးလှိလာတုံ့တက်သူဦးရထွန်းတီဘောကလည်းနှစ်သစ်ဆန္ဒပြုပေးခဲ့ပါတယ်။ပြီးခဲ့တဲ့2021ကတော့ကျွန်တော်တို့ဖြတ်တန်းခဲ့ရတဲ့အထဲမှာတော်တော်ဆိုးရတဲ့နှစ်တစ်နှစ်လို့ပြောရမှာပေါ့လေ။ဒီကိုဗစ်ရောဂါကပ်ပေးကြီးကလည်းကြအနာလွှဲပြောင်းယူတဲ့ပြစ်စင်အပေါ်မှာမကျေနပ်လို့ဆန္ဒပြကြပြန်လဲခုခံတိုက်ပွဲဝင်ကြတဲ့အခါကျတော့ပြည်သူလူထုတွေလည်းအဲဒီလုံလုံခြုံခြုံစိတ်ချလက်ချနဲ့အဲမနေနိုင်ဘူးပေါ့နော်။တစ်ဖက်စလုံးထိခိုက်ကြဟိုကကြာဆုံးတာတွေပေးပြီးတန်ရရတော်တွေရှိတော့အားလုံးကတထိတ်ထိတ်တလန့်လန့်နဲ့နေထိုင်ကြရတာပေါ့။အဲဆိုတော့လာမယ့်2022မှာတော့ဘာပဲဖြစ်ဖြစ်အေးအေးချမ်းချမ်းပြည်ပြည်လည်လည်နဲ့အဲကျွန်တော်နိုင်ငံရေးအခြေအနေကောင်းမွန်သွားဖို့ဟိုဆူတောင်းပါတယ်။အာနာသိန်းခံရပြီးကြတဲ့ကနေစဉ်ဆိုသလိုဆရာနာရှင်ဆန့်ကျင်တဲ့တပိတ်တွေရှိနေတဲ့စကိုင်းတိုင်းကလေးမျိုးဟာလည်းပြီးခဲ့တဲ့နှစ်တုန်းကကိုဗစ်ကပ်ဘေးတံကိုခက်ခက်ခဲခဲအန်တုခဲ့ရပါတယ်။အခက်ခဲပေါင်းစုံကြကရုန်းကန်နေရတဲ့ကလေးမျိုးမှာတော့အနည်းတစ်ဝိုက်ကကြေးရွာတွေမှာဆစ်ပေးရှောင်နေရသူတွေအတွက်အကူအညီတွေပေးနိုင်ဖို့အခက်ခဲတွေရှိနေပါတယ်။အခုကြုံနေရတဲ့အခက်အခဲဘေးဒဏ်တွေကိုနှစ်သစ်မှာအမြန်ဆုံးအဆင်ပြေစေဖို့မျှော်လင့်တယ်လို့ကလေးမျိုးတပိတ်ခေါင်းဆောင်တို့ကပြောပါတယ်။အခုကတော်တော်လေးဆိုးဝါးနေရတဲ့ဒီကလေးမျိုးတောင်ပိုင်းမှာပေါ့နော်။နှစ်ချောင်းနဲ့မြောင်းတို့ချောင်းကွာတို့ဟာခါလေးကြီးရွာပေါ့နော်။နောက်ဟိုးဘက်တောင်ဘက်ဒီမှာဆိုရင်ရေရှင်တို့ဖြစ်ဆောင်နေပြီးလူသားချင်းစာနာမှုထောက်ထားဖြစ်တဲ့ပြည်အစားအသောက်တွေနောက်အဝတ်ထည်တွေပေါ့နော်။အနှွေးတွေဒါတွေပါပို့လို့မရအောင်အထီကိုသူတို့ကလမ်းကြောင်းတွေလည်းပိတ်ထားတယ်လူတဲ့လူလေးရှိတယ်ပို့ရတဲ့ရှိတဲ့တဲ့ပို့လို့မရတာကြီးလည်းရှိတော့တော်တော်လေးကိုဒုက္ခရောက်နေကြတာပေါ့နော်ကျွန်တော်တို့မျှော်လင့်တာတော့ဒီထက်ဆိုးတဲ့အခြေအနေကြီးဖြစ်မလာဖို့နောက်ဒီလူရဲ့ခုခံစိတ်ကအချိန်တိုတိုနဲ့အမြဲဆုံးထိရောက်နိုင်ဖို့စိတ်ကောင်းစီကိုပြီးပြီးရောက်ရောက်တိုက်နိုင်ဖို့ပေါ့နော်ကျွန်တော်တို့ကတော့ဒါကိုမျှော်လင့်တာပေါ့နော်အားလုံးမျှော်လင့်တာတော့ဒီအောင်ပွဲရဖို့ပေါ့နော်ကြာလေးဒီသူတွေကပိုခံရလေးဆိုတဲ့ပုံစံမျိုးဆိုတော့2021ခုနှစ်အတွင်းမှာတော့မြန်မာနိုင်ငံဟာနိုင်ငံရေးအခြေအတဲစီးပွားရေးကျဆင်းမှုတွေအပြင်ဆီယနာသိမ့်မှုနောက်ဆက်တွဲစီးရေးပြိပခါတွေနဲ့ရောကပ်ဘေးနဲ့ပါလက်ရှိအချိန်ထိရင်ဆိုင်နေရတာပါ2022ခုနှစ်နှစ်သစ်မှာတော့တိုင်းပြည်ငြိမ်းချမ်းစေဖို့ကယောဂါဘေးလက်နက်ကင်ပြိပခါဘေးစစ်ဘေးအားလုံးကိုကျော်လွှားနိုင်ဖို့ဆူတောင်းမျှော်လင့်နေကြတဲ့အကြောင်းဒီသတင်းပေသတင်းတောင်မတ်စုအစီအစဉ်ကနေတင်ဆက်လိုက်ပါတယ်ကျွန်မခင်ဗျူထွေးပါရှင်ပြီးခဲ့တဲ့2021ခုနှစ်မှာကိုဗစ် -19 ရောဂါပိုးနောက်ပြီးတော့စစ်အာဏာသိမ်းပြိပခါတွေကြမှာလှုပ်ရှားရုန်းကန်ခဲ့ရတဲ့အလွှာဆောင်ကပြည်သူလူထုရဲ့2022ခုနှစ်နှစ်သစ်မျှော်လင့်ချက်တွေအကြောင်းဒီသတင်းမဲ့ရဲ့သတင်းနောက်မှတ်စုအစီအစဉ်မှာမတ်ခင်ဖြူတွေကစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်ဘလော့ဂါတွေပြောသမျှနဲ့တက်တက်ရောင်သတင်းလွှာမတိုင်ခင်မှာတော့စီးပွားရေးကဏ္ဍကိုတင်ဆက်ပေးကြပါတယ်ကမ္ဘောဒီးယားနိုင်ငံနဲ့တရုတ်တောင်ကိုရီးယားတို့နဲ့လွတ်လပ်စွာကုံတွယ်ရေးသဘောတူညီချက်နောက်ဒေတာတွင်အလုံးစုံကုံတွယ်ရေးသဘောတူညီချက် RCEP မှာအဖွဲ့ဝင်ထားမှုတို့ကနေကပ်ဘေးကာလအလွန်စီးပွားရေးပြန်လည်ကောင်းမွန်လာရေးအတွက်မျှော်လင့်ထားပါတယ်လုခ်ဟန်ရဲ့သတင်းဆောင်မကိုဒီသတင်းပတ်ရဲ့စီးပွားရေးခန်းနာမှာမတ်သိန်ကီထိုက်တင်ဆက်ထားတာနားဆင်ပါရှင်ဖော်ဝင်ဆယ်နိုင်ငံပါရှစ်တောင်အရှနိုင်ငံများအသင်းအာဆီယံတရုတ်ဂျပန်တောင်ကိုရီးယားဩစတြေးလျနဲ့နယူးဇီလန်တို့ပါဝင်တဲ့လွတ်လပ်စွာကုန်သွယ်မှုသဘောတူညီချက် RCEP ကဇန်နဝါရီလ1ရက်နေ့မှာတက်ရောက်မှာဖြစ်ပါတယ် RCEP ကုန်သွယ်ဘက်နိုင်ငံတွေအလုံးရဲ့ပြည်တွင်းအသင်းထုတ်လုပ်မှု GDP ကဒေါ်လာ 26.1 ထရီလီယံရှိပြီးတကမ္ဘာလုံး GDP ရဲ့30ရာခိုင်နှုန်းလောက်ရှိပါတယ်ကမ္ဘောဒီးယားနိုင်ငံမှာ COVID-19 ကပ်ဘေးရောဂါနောက်နိုင်ငံတွင်းလူ့ခွင့်ရေးနဲ့ဒီမိုကရေစီရေးဆိုင်ရာဆန်နှုန်းတွေကြောင့်ဥရောပသမ္မဂ EU ဘက်ကကုန်သွယ်ရေးအခွင့်အရေးတချို့ပြန်လည်ရုပ်သိမ်းမှုတွေကြောင့်စီးပွားရေးထိခိုက်နေရတဲ့အတော်တွင်းကမ္ဘောဒီးယားအစိုးရဟာဒီကုန်သွယ်ရေးသဘောတူညီချက်တွေအပေါ်အထူးအလေးထားဆောင်ရွက်လာတယ်လို့သုံးသပ်သူတွေကပြောပါတယ်။အမေရိကန်ပြည်ထောင်စုဝါရှင်တန်ကမဟာဗျူဟာနဲ့နိုင်ငံတကာလေ့လာရေးဌာန CSIS ကBut Edka aku lo pyo ba de. They're absolutely vital to Cambodia. Di the world tuni jet de ka Cambodia ye anaga siwa ye ma athu a ye pa ba de. La mae hnit de atwin Cambodia atwet zee kwet de ka raw
သူ့အိမ်နေခြင်းတွေအဓိကဖြစ်ပါလိမ့်မယ်ကမ္ဘောဒီးယားအစိုးရကပြီးခဲ့တဲ့ဆယ်စုနှစ်အတွင်းတရုတ်နယ်ပိုပြီးခိုင်ခိုင်မာမာဆောင်ရွက်လာတာနဲ့အတူပဲ1998ခုနှစ်အတွင်းနှစ်30ကြာစစ်ပွဲအဆုံးသတ်ပြီးနောက်ကမ္ဘောဒီးယားရဲ့စီးပွားရေးအလင်းအမြန်ကြီးထွားလာခဲ့ပါတယ်။နိုင်ငံကုန်သွယ်ရေးက2020ပြည့်နှစ်အတွင်းဒေါ်လာ18,000ရှိခဲ့ပြီးအောက်တိုဘာလအတွင်းကလွတ်လပ်စွာကုန်သွယ်ရေးသဘောတူလက်မှတ်ထိုးခဲ့တာနဲ့အတူပဲ2023ခုနှစ်အရောက်မှာတော့ဒေါ်လာ10,000ထိရောက်လာဖို့လည်းခန့်မှန်းထားပါတယ်။ကမ္ဘောဒီးယားနဲ့တောင်ကိုရီးယားရဲ့နိုင်ငံကုန်သွယ်ရေးက2020ပြည့်နှစ်မှာဒေါ်လာတန်880ရှိခဲ့ပြီးနှစ်နိုင်ငံကြားမှာလည်းကုန်သွယ်ရေးသဘောတူညီချက်ရရှိထားပါတယ်။ဒီသဘောတူညီချက်အရကမ္ဘောဒီးယားဘက်ကပို့ကုန်အခွန် 93.8 ရာခိုင်နှုန်းကင်းလွတ်ခွင့်ပေးမှာဖြစ်ပြီးတောင်ကိုရီးယားဘက်ကတော့ပို့ကုန်အလုံးအတွက် 95.6 ရာခိုင်နှုန်းအခွန်ကင်းလွတ်ခွင့်ပေးမှာဖြစ်ပါတယ်။ဒေသရဲအလုံးစုံပူးပေါင်းဆောင်ရွက်ရေးသဘောတူညီချက် ASEP အရလက်မှတ်ထိုးထားတဲ့နိုင်ငံအလုံးတွင်ကုန်သွယ်ရေးမှာလမ်းမဲ့နှစ်20တွင်အခွန် 90 ရာခိုင်နှုန်းကျော်ကင်းလွတ်ခွင့်ရမှာဖြစ်ပါတယ်။တရုတ်ရဲ့ခပတ်လန်းရှိပြည်အခြေခံအဆောက်အုံစီမံကိန်းတွေတိဆောက်တာကြောင့်ဒေသရင်းပေါင်းစည်းမှုအပေါ်မှာဒီ ASEP သဘောတူညီချက်ကနောက်ထပ်အထောက်အပံ့ဖြစ်စေမယ်လို့လည်းသုံးသပ်သူတွေကပြောပါတယ်။ကဘာပေါ်ကစီးပွားရေးဖွံ့ဖြိုးလာတဲ့နိုင်ငံအများပြားဟာအာရှမှာအများပြားရှိနေပြီးဒေတာရင်းကထိုင်း BNN နဲ့တခြားအာဆီယံနိုင်ငံတွေကြားမှာကမ္ဘောဒီးယားနိုင်ငံကမဟာဗျူဟာမြောက်တည်ရှိနေတာကြောင့်ရင်းနှီးမြှုပ်နှံမှုတွေအတွက်မျက်စိကျစရာဖြစ်တယ်လို့လဲအမေရိကန်ပြည်ထောင်စုဝါရှင်တန်ကမဟာဗျူဟာနဲ့နိုင်ငံတကာလေ့လာရေးဌာန CSIS က Bart Eads ကအခုလို့ပြောပါတယ်It's not just China, it's other countries in Asia. ဒါဟာတရုတ်အတွက်တည်းမဟုတ်ပါဘူး။အာရှဒေသတွင်းကအခြားနိုင်ငံတွေအတွက်လည်းဖြစ်ပါတယ်။ဒါပေမဲ့လည်းဒီကုန်သွယ်ရေးသဘောတူညီချက်တွေကတော့လုပ်ငန်းဆိုင်ရာစီးမျဉ်းစည်းကမ်းတွေကတော့ကမ္ဘောဒီးယားအတွက်အထူးအရေးကြီးပါတယ်။ဒါဟာနိုင်ငံအတွက်လူထုအတွက်စီးပွားရေးနဲ့အလုပ်အကိုင်အခွင့်အလမ်းတွေအတွက်အပြည့်သဘောဆောင်တဲ့ဆောင်ရွက်ချက်တွေဖြစ်ပါတယ်။ကမ္ဘောဒီးယားပြည်သူ30ရာခိုင်နှုန်းဟာစင်ရဲမွေးတည်မှုသတ်မှတ်ချက်တရက်ဝင်ငွေ2ဒေါ်လာအောက်ဒါမှမဟုတ်လေအဲ့ဒီလဝင်ငွေနဲ့နေထိုင်နေကြတာပါ EU ဥရောပတမကဘက်ကကုန်သွယ်ရေးအကျိုးခံစားခွင့်တချို့ကိုပြီးခဲ့တဲ့နှစ်ဩဂုတ်လအတွင်းပြန်လည်ရုပ်သိမ်းခဲ့ပါတယ်ကမ္ဘောဒီးယားရဲ့ကုန်စည်တွေအထူးသဖြင့်အဝတ်အထွက်လိုကုန်စည်တွေအတွေ့ဥရောပဈေးကွက်မှာအခွန်ကင်းလွတ်ခွင့်ဆုံးရှုံးမှုနဲ့ကပ်ဘေးရောဂါတွေကြောင့်လွတ်လပ်စွာကုန်သွယ်ရေးသဘောတူညီချက်တွေလက်မှတ်ရေးထိုးလာစေရေးအစိုးရအတွက်တွန်းအားတရဖြစ်စေတယ်လို့ကမ္ဘောဒီးယားနိုင်ငံက Arts and Yan ရဲ့ညွှန်ကြားရေးမှူး Brandon Lala ကပြောပါတယ် With the FTA coming into effect obviously all your လွတ်လပ်စွာကုန်သွယ်ရေးသဘောတူညီချက်သက်ဝင်လာတာနဲ့အတူသွင်းကုန်ကုန်ပမာဏကန့်သတ်မှုအခွန်ပို့ကုန်တားမြစ်ချက်အားလုံးမရှိတော့ပါဘူးအဲ့ဒါကြောင့်နှစ်နိုင်ငံကြားမှာအကျိုးတူကုန်သွယ်ရေးတိုးလာနိုင်ပါတယ်ဒါကြောင့်ဥရောပသမဂ EU ဘက်ကကုန်သွယ်ရေးအကျိုးခံစားခွင့်တချို့ကိုရုပ်သိမ်းတဲ့ကမ္ဘောဒီးယားဆန်ရမူဝါဒကြောင့်ထိခိုက်ရမှုမှာကိုရီးယားတရုတ်တို့နဲ့လွတ်လပ်စွာကုန်သွယ်မှုနဲ့ခုခံနိုင်မဲ့အခွင့်အလမ်းဖြစ်တယ်လို့လည်းသူကပြောပါတယ်။ဒါအပြင်ကမ္ဘောဒီးယားအနေနဲ့ ASEP သဘောတူညီချက်နဲ့နေဆက်ဖြတ်ကျော်ကုန်သွယ်ရေးထိုးကနေလည်းအကျိုးအမြတ်ရဖို့မျှော်လင့်နေတယ်လို့သူကပြောပါတယ်။ရုရှားနယ်လဲလွတ်လပ်တဲ့ကုန်သွယ်ရေးလှုပ်လို့ချောင်းကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်းကပြောပါတယ်။ ASEP သဘောတူညီချက်အရလာမယ့်နှစ်20အတွင်းအဖွဲ့ဝင်နိုင်ငံတွေကြားကုန်စည်ကုန်သွယ်မှုမှာအခွန် 90 ရာခိုင်နှုန်းဖယ်ရှားပေးမှုနဲ့ကမ္ဘောဒီးယားရဲ့ပို့ကုန် 9.3 ရာခိုင်နှုန်းတိုးလာပြီးရင်းနှီးမြှုပ်နှံမှု 23.4 ရာခိုင်နှုန်းတိုးတက်လာတာနဲ့အတူနိုင်ငံရဲ့အသတင်းထုတ်လွှင့်မှု GDP 200ခိုင်လုံးဒေါ်လာပို့ခမန်းတယ်လို့ကုန်သွယ်ရေးဝန်ကြီးပန်ဆိုရာဆက်ကပြောပါတယ်။ဒါပေမဲ့လည်းကမ္ဘောဒီးယားက Solidarity Center ကအစီအစဉ်တာဝန်ခံ Wim Cockling ကတော့သတိပေးပြောဆိုပါတယ်။ Overall there could be some positive benefits but at the same time ချုံငုံကြည့်မယ်ဆိုရင်တော့အပြူသဘောဆောင်တဲ့အကျိုးအမြတ်တချို့ရှိနိုင်ပါတယ်။ဒါပေမဲ့တစ်ချိန်တည်းမှာပဲဘယ်သူအတွက်အကျိုးစီးပွားလဲဆိုတာကအမြဲတမ်းမေးစရာမေးခွန်းတစ်ခုဖြစ်နေပါတယ်။ပိုပြီးကြီးတဲ့နိုင်ငံတစ်ခုနဲ့အခြားနိုင်ငံတစ်ခုကြားလွတ်လပ်စွာကုန်သွယ်ရေးသဘောတူညီချက်ဟာတကယ်တမ်းဒန်းတူရှင်ပြိုင်လုပ်ကိုင်နိုင်တာမျိုးဘယ်တော့မှဖြစ်လာမှာမဟုတ်ပါဘူး။
မတ်တန်ဂီထိုက်စီစဉ်တင်ဆက်ခဲ့တဲ့စီးပွားရေးကဏ္ဍကိုနားဆင်ကြရတာဖြစ်ပါလေရှင်တတ်တက်ရောင်သတင်းလွှာမတိုင်ခင်မှာတော့ဘလော့ဂါတွေပြောသမျှအစီအစဉ်ကိုတင်ဆက်ပေးကြပါတယ်ကိုဗစ် -19 ကပ်ရောဂါကာကွယ်တဲ့အနေနဲ့ကိုဗစ်ရောဂါကင်းရှင်းသူကိုဗစ် -19 ကာကွယ်ဆေးထိုးထားသူတွေကိုဒါဝင်ခွင့်ပြုမယ်လို့ကန့်သက်ထားတဲ့နေရာတွေကများသရက်များလာနေပါတယ်ဒီလိုမျိုးများသရက်များလာနေတာနဲ့အတူအဲ့ဒီအထောက်အထားတွေကကိုနဲ့မကွာရှိနေဖို့ကလည်းလိုလားပါတယ်ဒါကြောင့် COVID Packs Microchip အပြားလေးတွေကို Sweden ကုမ္ပဏီတစ်ခုကတီထွင်ထားပါတယ် AFP သတင်းကိုအခြေခံပြီးတော့မတ်စုမြတ်မွန်ကဒီသတင်းပတ်ရဲ့ blogger တွေပြောသမျှအစီအစဉ်မှာတင်ဆက်ထားတာနားဆင်ပါရှင်2021ခုနှစ်ထဲမှာကိုဗစ်ကပ်ရောဂါအဆုံးသတ်မသွားတဲ့အပြင်ဗီဇာပြောင်းမျိုးကွဲသစ်တွေပါပေါ်လာတဲ့အတွက်2022ခုနှစ်အခုချိန်မှာတော့ကိုဗစ်စီကံသတ်မှတ်ချက်တွေပို့ပြီးတော့ရှိလာပါတယ်။အမေရိကန်ပြည်ထောင်စုဝါရှင်တန်မြို့တော်အပါအဝင်နိုင်ငံတချို့ကမြို့တွေမှာစားသောက်ဆိုင်တွေ၊အရက်ဘားတွေ၊ဈေးဆိုင်တွေ၊စီးပွားရေးလုပ်ငန်းတွေကဆိုင်ထဲအဆောက်အဦတွေကိုဝယ်မယ်ဆိုရင်ကိုဗစ်ကပ်ရောဂါကာကွယ်ဆေးထိုးထားပြီးကြောင်းကိုဗစ်ကပ်ရောဂါကင်းရှင်းကြောင်းကိုဗစ်ပတ်စ်ကိုဗစ်ပတ်စပို့တ်အထောက်အထားတွေပြဖို့လိုအပ်လာပါတယ်။လေရင်ခရီး၊မြေရထားခရီး၊ဘတ်စကားခရီးသွားသူမျိုးတွေအတွက်ကတော့မရှိမဖြစ်ကိုစောင့်ထားဖို့လိုလားပါတယ်။အဲ့ဒီအထောက်အထားတွေကိုဆေးထိုးထားတဲ့လက်မှတ်ဒါမှမဟုတ်ရင်လည်းစမတ်ဖုန်းတွေပေါ်ကနေကိုဘိုင် QR code နဲ့အများကပြကြပါတယ်။ Sweden နိုင်ငံကသူတို့ကတော့ကိုယ်ထဲမှာ microchip အနေနဲ့ထည့်ထားကြပါတယ်။ကိုနဲ့ပတ်သက်တဲ့သီးသန့်အချက်အလက်အထောက်အထားတွေကိုကိုယ်ထဲမှာထည့်သွင်းထားတဲ့ microchip နည်းပညာနဲ့ microchip implant လုပ်ထားတာပါ microchip အပြားလေးပါတဲ့စံစည်းလောက်တာအရွယ်ရှိတဲ့ဖန်ပြွန်လေးကိုအရေပြားရဲ့အပေါ်လွှားထဲမှာထည့်သွင်းထားတာဖြစ်ပါတယ်ဒီနည်းကိုအိမ်မွေးတိရစ္ဆာန်လေးတွေမှာသုံးနေကြတာကြားပြီးဖြစ်ပေမဲ့လူတွေမှာသုံးလာတာကတော့နှစ်ပိုင်းသာရှိပါသေးတယ် microchip နည်းပညာကိုအဓိကတည်ထွင်နေတဲ့ Sweden နိုင်ငံက disruptive subdermals ဆိုတဲ့ company ကCovid Pass microchip လေးတွေကိုတည်ထွင်ထားတာဖြစ်ပါတယ်။ Covid Pass ပြဖို့ရုတ်တရက်ဒေါ်လာချိန်မျိုးတွေမှာအလွယ်တကူအထောက်အထားကိုပြနိုင်မှာဖြစ်တယ်လို့ Disruptive နည်းပညာကုမ္ပဏီရဲ့ဦးဆောင်ညွှန်ကြားရေးမှူးကပြောပါတယ်။ So I have a chip implant in my arm and I have programmed the chip so that I have my Covid passport and ကျွန်တော်လက်မှာ microchip လေးထည့်ထားပါတယ်။အဲ့ဒီအပြားလေးကို Covid နဲ့ပတ်သက်သမျှကျွန်တော်ရဲ့မှတ်တမ်းတွေကြည့်နိုင်အောင် program လုပ်ထားပါတယ်။ဘယ်ချိန်ဖြစ်ဖြစ်လိုတဲ့အခါအဲ့ဒီ chip လေးကို scan ဖတ်ပြီးမှတ်တမ်းတွေကြည့်လို့ရအောင်ထည့်ထားလိုက်တာပါအဲ့ဒီနေရာပေါ်လက်ကင်ဖုန်းနဲ့ဖြတ်လိုက်တာနဲ့ကျွန်တော်လိုချင်တဲ့အချက်လက်တွေထွက်လာပါတယ်ဒါက covid ကင်းရှင်းကြောင်း pdf ဖိုင်ဖြစ်ပါတယ်ဒီလိုကိုယ်တည်းတစ်ခါတည်းထည့်ထားလိုက်တော့ကျွန်တော်ကိုယ်တိုင်မဲ့ဖြစ်ဖြစ်ကျွန်တော်မှတ်တမ်းတွေကြည့်ခြင်းတဲ့သူဘယ်သူပဲဖြစ်ဖြစ်ကြည့်နိုင်ပါတယ်ဥပမာကျွန်တော်ရုပ်ရှင်ရုံတို့ shopping center တို့သွားတဲ့အခါအแทမဝင်ခင်ကျွန်တော်မှာ covid ရှိမရှိအထောက်အထားပြပါဆိုရင်ကျွန်တော်ဖုန်းပါမသွားရင်တော့အချက်လက်တွေကိုကြည့်လို့ရနိုင်ပါတယ်သက်ဆိုင်ရာအစိုးရကျန်းမာရေးဌာနတွေကတရားဝင်ပေးထားတဲ့ကိုနဲ့သက်ဆိုင်တဲ့ COVID ဆိုင်ရာမှတ်တမ်းတွေကိုအလွယ်တကူရယူနိုင်အောင်လို့ disruptive company က microchip အပြားလေးတွေလုပ်ထားပေးတာပါတခြားအထောက်အထားတွေအတွက်လည်းသူတို့ company ကကိုယ်ရဲထည့်နိုင်တဲ့ microchip အပြားလေးတွေကိုတီထွင်နေတာပါ digital တော်တကားတွေဖွင့်နိုင်တာမျိုးဘဏ်ကပြားထုတ်ဆရာမလိုပဲငွေချေနိုင်တာမျိုးတွေအတွက်အချက်လက်တွေထည့်ထားတဲ့ smartphone တွေသုံးနိုင်တာမျိုးလိုပဲ microchip တွေကိုသုံးနိုင်တာဖြစ်ပါတယ်စမတ်ဖုန်းတွေကသူနဲ့သက်ဆိုင်တဲ့ app ကိုဖွင့်ပြီးတော့ကိုယ်ရဲထည့်ထားတဲ့ microchip ပေါ်ကနေဖြတ်လိုက်တာနဲ့ chip အပြားထဲမှာထည့်ထားတဲ့အချက်အလက်တွေကစမတ်ဖုန်းပေါ်မှာပေါ်လာတာဖြစ်ပါတယ်။အခုနေရာတော်တော်များများမှာအသုံးများလာတဲ့ contactless communication ပစ္စည်းတစ်ခုနဲ့တစ်ခုထိတွေ့စရာမလိုပဲဆက်သွယ်နိုင်တဲ့နည်းကိုအသုံးပြုထားတာဖြစ်ပါတယ်။ near field communication အတူကောက်တော့ NFC လို့ခေါ်တဲ့နည်းပညာဖြစ်ပါတယ်။စမတ်ဖုန်းတွေအပါအဝင်NFC tag ပါတဲ့ပစ္စည်းတွေအချင်းချင်းဆက်သွယ်နိုင်တဲ့ဤပညာလေးဖြစ်ပါတယ်။ We know that the world of connected devices, the internet of things, internet ကိုရတဲ့ခုထဲမှာ electronic ပစ္စည်းတွေတစ်ခုနဲ့တစ်ခုချိတ်ဆက်ပြီးအပြန်အလှန်ဆက်သွယ်တုံ့ပြန်နိုင်တဲ့ internet of things ပစ္စည်းတွေလိုမျိုးပါ။တခါအဖွင့်ပိတ်လောက်တာ၊ငွေဖြတ်ဆက်နာ၊စမတ်ဖုန်းကပ်ပြီးငွေပေးချေတာအဲဒါတွေအားလုံးက NFC ဤပညာတွေဖြစ်ပါတယ်။ဒါကြောင့်ကျွန်တော်လက်ထက်မှာ chip အပြားလေးရှိနေတဲ့အတွက်သူဤပညာကိုတုံ့ပြန်နိုင်တဲ့တခြားဘာအီလက်ထရောနစ်ပစ္စည်းမျိုးနဲ့မဆိုအခက်အခဲမရှိသုံးနိုင်ပါတယ်။ကိုယ်ထဲမှာထည့်ထားတဲ့ microchip လေးတွေက NFC ဤပညာကြောင့်သူ့ဘာသာသူဆိုရင်တော့အလုံးမလုံးပါဘူး။သူနဲ့သက်ဆိုင်တဲ့တခြားပစ္စည်းတစ်ခုခုအပေါ်ကဖြတ်လိုက်တော့မှအလုံးလုံးတာမို့အချက်အလက်တွေလုံခြုံမှုရှိတယ်လို့ disruptive company ကတော့ပြောပါတယ်။ They don't have a battery.
they cannot transmit a signal by themselves, so they're basically passive. They sit there as core ထည့်ထားတဲ့ chip အပြားလေးတွေဘယ်လိုလုပ်လို့လဲနားလည်အောင်ရှင်းပြရရင်သူတို့က battery မလိုဘူးသူတို့ကိုယ်တိုင် signal မလွတ်နိုင်ဘူးသူတို့ကိုဖတ်တဲ့ဆက်မသုံးသေးရဒီအတိုင်းဘာမှမလုပ်ပဲရှိနေတယ်ကိုယ်ဘယ်နေရာရောက်နေလဲဆိုတာသူတို့ကပြောမပြနိုင်ဘူးစမတ်ဖုန်းအပေါ်ကဖြတ်လိုက်တော့မှသူတို့အသက်ဝင်လာတာဖြစ်လို့ကိုယ်ဘယ်သွားနေတယ်လဲဆိုတာလဲနောက်ရောက်မခံနိုင်ပါဘူးအခုလိုအပြားလေးတွေကိုယ်ရဲထည့်ထားသူတိုင်းကကိုယ်သဘောနဲ့ကိုထည့်ထားကြတာဖြစ်ပါတယ်ဒီနည်းပညာဘယ်လိုလုပ်တယ်ဆိုတာစူးစမ်းခြင်းလို့ထည့်ထားကြတာဖြစ်ပါတယ်သူတို့ကုမ္ပဏီကတီထွင်ထားတဲ့အစာဦးရဲကိုအဝင်ထွက်လုပ်နိုင်တဲ့ microchip pass မျိုးတခါဒီကိုယ့်ရဲ့ခန္ဓာကိုယ်ကျန်းမာရေးမှတ်တမ်းမျိုးပါတဲ့ microchip မျိုးငွေပေးချေဖို့ဗန်စင်အချက်အလက်မျိုးတွေပါတဲ့ microchip မျိုးစတဲ့ခန္ဓာကိုယ်ရဲ့microchip မျိုးစုံထည့်ထားသူတောင်းတဲ့ချီရှိနေပါပြီ well I think it's very much part of my own integrity to have ကိုတမကိုထိန်းထားတာလို့ပဲကျမကတော့မှတ်ယူထားပါတယ်ကျမရဲ့ကိုရေးကိုရာနဲ့ဆိုင်တဲ့အချက်လက်တွေကိုကို chip အပြားလေးနဲ့ကိုထဲမှာထည့်သိမ်းထားလိုက်တယ်ကိုတယောက်တည်းကပဲလူတို့လုံနိုင်တဲ့အတွက်ပိုးထောင်စိတ်ချရတယ်လို့ထင်ပါတယ်အခုလိုကိုနဲ့ဆိုင်တဲ့အချက်အလက်တွေပါတဲ့ microchip တွေကို disruptive company ကတီထွင်ထားပေမဲ့အဲ့ဒီ chip အပြားလေးတွေကိုရောင်းတာမဟုတ်ပါဘူးကိုယ်သဘောနဲ့ကိုထဲချင်သူတွေအနေနဲ့ထဲကကုန်ကြစိတ်တော့ပေးဖို့လိုအပ်ပါတယ် So a chip implant costs you know 100 euros if you want to buy them the more advanced versions ကိုရဲထနိုင်တဲ့နောက်ဆုံးမော်ချစ်ပြားလေးတစ်ခုကိုယူရို100ကျပါတယ်ကျန်းမာရေးအသာပေးကိုမော်ဝတ်ဆင်နိုင်တဲ့ smart နိုင်လို wearable ပစ္စည်းတွေနဲ့နိုင်ရှင်ကြည့်ရင်ဒီထက်နှစ်ဆလောက်ပေးရပါလိမ့်မယ်ကိုရဲ chip အပြားလေးထည့်ထားလိုက်ရင်နောက်အနှစ်20 30 40သုံးနိုင်ပါတယ် wearable ပစ္စည်းတွေကတော့3နှစ်4နှစ်လောက်ပဲခံတာပါအခုလိုမျိုးကိုယ့်ရဲ့အရေပြားအပေါ်လွှာထဲမှာကိုယ်နဲ့သက်ဆိုင်တဲ့အချက်အလက်တွေပါတဲ့ microchip လေးတွေထည့်သွင်းထားတာကိုလုံခြုံစိတ်ချရရဲ့လားလို့မေးခွန်းထုတ်သူတွေကတော့ရှိနေသေးဖြစ်ပါတယ်2022ခုနှစ်ထဲဘယ်နေရာသွား covid passport covid pass တွေစောင့်ထားဖို့ပို့ပြီးတော့လိုလာနေတာနဲ့အတူဒီအချက်အလက်တွေကိုကိုယ့်ရဲ့ကိုယ်ထဲမှာ microchip လေးတွေအဖြစ်နဲ့ထည့်သွင်းထားတာကသိက္ခာအဆင်ပြေလွယ်ကူတယ်လို့ disruptive company ကတော့ပြောနေပါတယ်ရှင်ကျွန်မဆွမြတ်ပါပါကိုရဲထည့်ထားတဲ့ covid bugs microchip လေးတွေအကြောင်းမဆွမြတ်မွန်ကဒီသတင်းပတ်ရဲ့ blogger တွေပြောသမျှအစီအစဉ်မှာတင်ဆက်ထားတာကိုနားဆင်ကြရတာဖြစ်ပါတယ်ရှင်အခုဆက်ပြီးတော့မအေးတန်နာကျော်စီစဉ်တင်ဆက်ထားတဲ့ကဘာတလွားကထင်ရှားကြော်ကြားတဲ့အမှုပညာရှင်တွေရဲ့သတင်းတွေကိုစူးစီးတင်ပြထားတဲ့တက်တက်ရောင်သတင်းလွှာအစီအစဉ်နားဆင်ကြရအောင်ပါရှင်မင်္ဂလာပါရှင်အားလုံးစိတ်လက်ပျော်ရှင်ပေါ်ပါကြပါစေကမ္ဘာရဲ့ကျန်းမာရေးကြီးမှာခေတ်စားနေတာတွေထင်ပေါ်ကျော်ကြားသူတွေနဲ့အနုပညာလောကကသတင်းတူတွေတွေကိုတက်တက်ရောင်သတင်းမှာပြောပြပေးသွားပါမယ်ကျမအေးသနာကျော်ပါ There are certain rules to surviving မင်္ဂလာပါရှင်ရုပ်ရှင်အမှုပညာလုပ်ငန်းကြီးတစ်ခုလုံးတွေကံမကောင်းခဲ့တဲ့2021ခုနှစ်ကုန်လွန်သွားပြီးတဲ့နောက်2022နှစ်တည့်ရဲ့အလားအလာဘယ်လိုရှိမလဲကြည့်ကြရအောင်ပါ2019နှစ်ကုန်ကတည်းကစခဲ့တဲ့ကိုရိုနာဗိုင်းရပ်စ်ကပ်ဘေးကြီးကြောင့်2020တနှစ်လုံးရုပ်ရှင်ရုံတွေပိတ်ထားခဲ့ရတဲ့အခြေအနေလောက်မဆိုးပေမဲ့2021ကလည်းတိတ်ကြီးအားရစရာတော့မရှိခဲ့ပါဘူးအခု2022မှာတော့ငွေကုန်ကြေးကျခံရိုက်ကူးထားတဲ့ဟောလိဝုဒ်ဘလော့ဘတ်စတာရုပ်ရှင်ကားကြီးတွေပရိသတ်တွေကြိုက်တဲ့ဇလန်းတွေဇကားအဆက်တွေကြီးရမယ်နှစ်ဖြစ်ပါတယ်2022မှာထွက်မဲ့ဇလန်းတွေရုပ်ရှင်ကားတွေမှာတော့မင်းသားတอมခရုစ်ရဲ့ Top Gun Maverick ရုပ်ရှင်ကားလည်းပါပါတယ်ပထမ2020ဇွန်လမှာရုံတင်ဖို့လုပ်ခဲ့တာကနေပြီးတော့ COVID ကပ်ဘေးကြောင့်ဆိုင်းထရပြီးတော့အခုထိကြာလာတာဖြစ်ပါတယ်အခုတော့မင်း29မှာရုံတင်ဖို့လုပ်ထားပါတယ်တอมခရုစ်ရဲ့နောက်ထပ်ဇာတ်ကားတစ်ခါဖြစ်တဲ့ Mission Impossible 7ရုပ်ရှင်ကားကိုတော့ September 30မှာရုံတင်မယ်လို့ကြေညာထားပြီးတော့ Harry Potter ဇာတ်ကားတွေရဲ့အဆက်လို့ပြောလို့ရမယ် Fantastic Beasts The Secrets of Dumbledore ရုပ်ရှင်ဇာတ်ကားကတော့ April 10ရက်နေ့မှာရုံတင်မှာပါJurassic Park Dinosaur ရဲ့ခြံဝင်းကြီးရုပ်ရှင်ကားအစ်စ်ဖြစ်တဲ့ Jurassic World Dominion Dominion Dinosaur ကဘာရုပ်ရှင်ကားကိုတော့ဇွန်လ10ရက်နေ့မှာရုံတင်ပါမယ်။အခုနှစ်တင်2022က Marvel ရုပ်ရှင်ဇာတ်ကားတွေများများကြည့်ရမယ်နှစ်လည်းဖြစ်ပါတယ်။မေလ6ရက်နေ့မှာ Doctor Strange in the Multiverse of Madness ဇာတ်ကား July 10ရက်နေ့မှာတော့ Thor Love and Thunder ရုပ်ရှင်ဇာတ်ကား
အဲ့ကမှတော့နာမည်ကျော်ဗြိတိရှ်မင်းသားခရစ်စတင်ဘဲလ်ကဒီတခါလူဆိုးကြီးဂေါ်သက်ပူချာကော့တာသက်နတ်ဖျားဂေါ်နေရာကနေတရုပ်ဆောင်ထားပါတယ်နောက်ပြီးတော့နိုဝင်ဘာ17ရက်နေ့မှာတော့ Black Panther Wakanda Forever ဇာတ်ကားကြီးကြည့်ရပါမယ်Was he writing to you? မလာလေးရဲ့နေမှာထွက်မဲ့ The Batman လင်းတို့လူသားရုပ်ရှင်ကမှာတော့ Twilight စကားရင်းနဲ့နာမည်ရတဲ့ဗြိတိရှ်မင်းသား Robert Pattinson ကဝေးရုံလာလူစန်းကောင် Batman နေရာကနေပြီးတော့တရုပ်ဆောင်ထားပါတယ်။ February 17ရက်နေ့ထွက်မဲ့ Dead on the Nile နိုင်မြေပေါ်ကတည်ဆုံခြင်းရုပ်ရှင်စကားမှာတော့မင်းသား Kenneth Branagh ကစုံထောင်း Hercules နေရာကနေပြီးတော့ပါဝင်ထားပါတယ်။ Director Ben Lockman ရိုက်ကူးတဲ့ Elvis Presley အထုပတ်တီElvis ရုပ်ရှင်ကလည်းဇွန်လ24ရက်နေ့မှာရုံတင်ပါပါ။မင်းသား Austin Butler ကဒီရုပ်ရှင်ကမှာ Rock and Roll ဘီရင် Elvis Presley နေရာကနေတရုပ်ဆောင်ထားပါတယ်။2009ခုနှစ်မှာအရန်လူကြိုက်များအားပေးခံရတဲ့ Avatar ရုပ်ရှင်ကကတော့2022ဒီဇင်ဘာ16ရက်နေ့မှာဒုတိယပိုင်းထွက်လာမှာဖြစ်ပါတယ်။ Director James Cameron ကပဲဆက်ပြီးတော့ဖန်တီးရိုက်ကူးထားပါတယ်။2022နှစ်ကုန်ပိုင်းမှာထွက်လာမယ့်ရုပ်ရှင်တွေထဲမှာဆိုရင်တော့animation cartoon က super mario bros the movie ရုပ်ရှင်ကကဒီဇင်ဘာလ22ရက်နေ့မှာရုံတင်မှာဖြစ်ပြီးတော့မင်းသား chris pratt နဲ့ charlie day တို့ကဒီပိုက်ထဲက mario ညီနာ mario နဲ့ luigi တို့နေရာကနေအသံနဲ့တရုပ်ဆောင်ထားပြီးတော့မင်းသမီး anya taylor join ကတော့မင်းသမီးလေး princess peach နေရာကနေတရုပ်ဆောင်ပေးထားပါတယ်ရှင်Partied like Kardashians Took my besties to LA Where the girls like to play We put our hoodies on in Philly Where we started acting silly Then we headed out to China Taylor said that's where we find us ဒီတက်တယောင်တွင်လောအစီအစဉ်ကိုရေဒီယိုမှာအပတ်စဉ်တနင်္လာညနဲ့အင်္ဂါမနေ့အစီအစဉ်တွေမှာထုတ်လွှင့်ပေးနေပါတယ်ရှင်ဒီသတင်းလောကိုရုပ်ရောအတန်ရောအပြည့်စုံကြည့်ကြနေဆိုရင်ရုပ်မြင်သံကြားမှာစနေညထုတ်လွှင့်တဲ့ VOA အပတ်စဉ် TV Magazine အစီအစဉ်မှာကြည့်နိုင်ပါတယ်VOA မြန်မာပိုင်းရဲ့ online မှာဆိုရင်လည်း Facebook နဲ့ YouTube စာမျက်နှာတွေပေါ်မှာရှုစားနိုင်ကြပါတယ်ရှင်။ပျော်ရွှင်စရာကောင်းတဲ့နေ့လေးဖြစ်ပါစေနော်။မအေးတနာကျော်စီစဉ်တင်ဆက်ခဲ့တဲ့တက်တက်ရောင်သတင်းလွှာအစီအစဉ်ကိုနားဆင်ကြရတာဖြစ်ပါတယ်ရှင်။တနင်္လာညရဲ့အပတ်စဉ်ကဏ္ဍအစီအစဉ်တွေကတော့ဒီလောက်ပါပဲ။အခုထုတ်လွှင့်ပေးခဲ့တဲ့အစီအစဉ်တွေကိုမနေ့ပြန်အင်္ဂါမနေ့ခင်းမှလည်းတစ်လှည့်ပြန်ပြီးထုတ်လွှင့်ပေးမှာမို့ပြန်ပြီးတော့နားဆင်နိုင်ပါတယ်ရှင်။ကျွန်တော်တို့ထုတ်လွှင့်ပေးခဲ့တဲ့အစီအစဉ်တွေနဲ့ပတ်သက်လို့ဝေဖန်ကြံပေးခြင်းနဲ့ဆိုရင် email လိပ်စာ bammis@voanews.com ကိုပေးပို့နိုင်ပါတယ်ရှင်။မကြခင်အစီအစဉ်တွေအဆုံးသတ်တော်မှာမို့နောက်ဆုံးရသတင်းအကျဉ်းချုပ်ကိုကိုဇော်ဝင်းလိုင်ကတစ်လှည့်ပြောပြပေးပါမယ်ရှင်။နော်တမင်ကတော့ဆန်းစုကြည်ပေါ်ရသားတူကဆွဲဆိုထားတဲ့တဘာဝဘေးရန်ရဲ့ဆံရဥပဒေချိုးဖောက်တယ်ဆိုတဲ့အမှုအတွေ့အပြစ်သက်အမိန့်ကိုဇန်နဝါရီလ10ရက်နေ့မှာချမယ်လို့နေပြည်တော်အထူးတရားရုံးကတတ်မှတ်လိုက်ပါတယ်အဲ့ဒီအမှုအတွေ့ဒီကနေ့ဇန်နဝါရီလ3ရက်နေ့နေပြည်တော်အထူးတရားရုံးမှာတောင်းဆန်းစုကြည်ရဲ့ရှင်းနေတဲ့ဘက်ကသူ့မှာအပြစ်မရှိကြောင်းအပြစ်သက်လျှောက်လွှဲချက်ကိုစာနဲ့တင်ပြခဲ့ကြတယ်လို့စုံစမ်းသိရပါတယ်တောင်းဆန်းစုကြည်ပေါ်ဆွဆွဲထားတဲ့အမှုတွေတဲကပုတ်ကုံသွင်းကုံဥပဒေနဲ့ဆက်သွယ်ရေးဥပဒေပုံမှန်ခုအတွက်ကိုလည်းဇန်နဝါရီလ10ရက်နေ့မှာအပြစ်သက်အမိန့်ချမယ်လို့တရားသူကြီးကသတ်မှတ်တဲ့အတွက်အဲ့ဒီနေ့မှာစုစုပေါင်း3မှုအတွက်အမိန့်ချဖို့ရှိပါတယ်မြန်မာနိုင်ငံအတွင်းဒီမိုကရေစီငြိမ်းချမ်းရေးနဲ့တရားဥပဒေစိုးမိုးမှုတွေပြန်လည်ရရှိစေဖို့ကြိုးပမ်းအားထုတ်နေကြသူမြန်မာနိုင်ငံသားတွေကိုအမေရိကန်ပြည်ထောင်စုအနေနဲ့ဂုဏ်ပြုတယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်ကဇန်နဝါရီလ4ရက်နေ့ကြားရောက်မဲ့မြန်မာလွတ်လပ်ရေးနေ့အတွက်တဝန်လွာထဲမှာဖော်ပြပါတယ်မြန်မာနိုင်ငံတွင်းစစ်တပ်အနေနဲ့အကြမ်းဖက်မှုတွေကိုချက်ချင်းရပ်တန့်ဖို့မတရားဖမ်းဆီးထားသူတွေကိုပြန်လွတ်ဖို့နဲ့မြန်မာနိုင်ငံစစ်မှန်ပြီးအားလုံးပါဝင်တဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်သွားဖို့ကိုလည်းဝန်ကြီးဘလင်ကင်ကတဝန်လွာထဲမှာတိုက်တွန်းထားပါတယ်ခင်ဗျာဖုန်းကနေငွေလဲလို့ရတဲ့ Wave Money ရဲ့အများစုရှယ်ယာ51ရာခိုင်နှုန်းကို Telenor ကုမ္ပဏီကဒေါ်လာ53သန်းနဲ့ယူမအုပ်စုကိုရောင်းချဖို့စီစဉ်နေတယ်လို့ Nikkei Asia သတင်းကဆိုပါတယ်။နောက်ရက်အနေငယ်အတွင်းမှာအယောင်းဝယ်ပြီးသွားမယ်လို့မျှော်လင့်ထားကြပါတယ်။ရောင်းပြီးသွားရင်ယူမကုမ္ပဏီရဲ့ဥက္ကဋ္ဌ Search Fund ဟာအစုရှယ်ယာ85ရာခိုင်နှုန်းရသွားမှာဖြစ်တယ်လို့ Nikkei သတင်းကဖော်ပြထားပါတယ်ခင်ဗျာ။ဇန်နဝါရီလ3ရက်နေ့တနင်္လာညရဲ့နောက်ဆုံးရသတင်းချင်းချုပ်ကိုကိုစောဝင်းလိုင်ကပြောပြပေးခဲ့တာဖြစ်ပါတယ်ရှင်ဒီကနေ့ညအတွက်အစီအစဉ်ထုတ်လွှင့်ရမှုက
နန်းလောင်ဖြစ်ပါတယ်။စပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ El Santos နဲ့ Joel Gales တို့ဖြစ်ပါတယ်ရှင်။ကျွန်မကစုမော်မှာဒီကနေ့ညအတွက်အစီအစဉ်တွေကိုအစီအစဉ်မူဖြစ်တာဝန်ယူတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ VOA ကနေအခုထုတ်လွှင့်ပေးခဲ့တဲ့ညပိုင်းအစီအစဉ်တွေကိုအစီအစဉ်ပြီးပြီးချင်းည10နာရီကနေ17နာရီအထိတစ်ချိန်ပြန်ပြီးတော့နားဆင်နိုင်ပါတယ်ရှင်။ VOA ကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်။သောရရှင်များနဲ့တကွမြမပြည်သူပြည်သားအလုံးနှစ်သက်ကူကာလမှာစိတ်ချမ်းသာကိုကျမ်းမှာဘေးပရာဝေးကွာလို့လိုရာဆန္ဒပြေကြပါစေရှင်။